ပရိသတ်သံဘောဇနာဟာရဒါနလူဒသတ္တဘုရားကြားနေပြင်မှာဒီသောရရှင်သာသစ္စာနေရာမဟာသမဓမ္မပြုမှန်တော်ဒီပြမြောက်ရေးအတွက်မတိအလူတော်ဝေကျတ်တသိန်းလို့ကိုယ်လည်းပဲတရားဒီပညာရှိခြင်းတို့ဒံသက်တာဘုရားသမုပြုကြပါလေအတ္တပါလူရှင်မြတ်နဲ့တော်ဟာယန္တိယဝေတိတိမှာ တရားနာတရားတိုင်းကြောက်ကြရလို့ကောင်းသောအာလုံသောအမိပါဏိကောင်းသောနာမှာဆေယောမျိုးရောက်ပြီးသူတော်စင်အာလုံတို့ဟာဘောနိမယာကျေစုဆတ်ဟောကြားရမည်တရားကတော့မိဒနာဝကအာယုပါဠိတော်ပရိစ္ဆသမုပ္ပါဒခန်းနဲ့သစ္စာကံယုပါဠိတော် ခန္ဓာဝကံယုပါဠိတော်နဲ့ဓမ္မသမဏိပါဠိတော်ဝိသုဒ္ဓိမေသရဏမဟာတိကမဟာတတိပဒပါဠိတော်နဲ့မုလမန္နန္တပါဠိတော်ရထဝိနိတတော်ဝိသုဒ္ဓိကုဏပါယထာခုနှစ်ဥပမာပြအလောက်စင်ဝိပဿနာနိုင်လာသည်အစင်မှန်လျင်နိဗ္ဗာန်မြေ အလောက်တဲ့အလောက်ပင်တရားတော်ဣတရားတော်ဤမဟာဇာတိမနာကြာဟောကြသည်တရားပန်းရှင်တိတော်သောသုံးလောကထုတ်သာတာဝိညုညေဆောင်ရရှင်ဘုရားမြတ်ကြီးဂုံတော်ကိုအာယုံပြုပြီးတော့နမောတတ္တသုံးချင်းဖြင့်ညီညာဖျားဖျား
ิชานาลุทายปีพอจาละนั่นเนาะเตยาธรรมะเมียกูอายุตวาสิบตวาเวสละนายมันนั้นไหนจะบาลตวาเหล่าโยคีปังตวาปังตวาดังนามิวาจิกุมารวาสิรามิรามิยาทุกขกาไนชุนเนยาติเตญาณในบังโตตะเถโลจินตะเถยะจิมาเลยสวยจิตสินใดมาอเส้นมันมันปริณะจินตองดาบอกมะโลล่ะครับไอ้ไอ้อเส้นสราละตัมมันปุคคโกก็ปริณะละอเส้นหมอกูရှင်นอมญะพุทธะกูดอตันตัมมะปริดอมูกะละอเส้นโลดิโลมาเนาะครับอาจารย์มูลกะละมูลปันนันตะปาลิตอรัฐวินิตะตองအဝိသုဒ္ဓိ9ပါးပေါ့အဲ့တော့ရှင်ပြအဆုံးပြတဲ့နိဗ္ဗာန်ကိုမြင်ကြလို့ရှိရင်မြတ်စွာဘုရားရှင်ကိုရောင်မြန်ကြီးကနမတေသရဏအားဖြင့်သီလဝိသုဒ္ဓိကျင့်ရမယ်ဘာဝိသုဒ္ဓိကျင့်ရမယ်ကိုကျင့်တရားကောင်းမွန်ရမယ်ကိုကျင့်ဒီသီလစင်ကြရမယ်ဟုတ်ပြီနော်နမနကစိတ်တာဝိသုဒ္ဓိတမာရီကောင်းရမယ်မိမိရဲ့စိတ်လေးအတက်နိုင်ဆုံးကိလေသာဆိုတဲ့အနောက်ရှင်မှာကျင်းရမယ်။အဲ့တော့ကိလေသာဆိုတဲ့အနောက်ရှင်တွေကျင်းပြီးတမာရီကောင်း။အဲ့တော့တမာရီကောင်းတဲ့အခါကျတော့ဗာပိလာလည်းဆိုရင်ခန္ဓာဝရကတမာဒီတော်ယထာဘုဒ္ဓံသာနာတိ။တမာရီတော်တမာရီတည်နေတဲ့ယောဂီမှသာလေယထာဘုဒ္ဓံခန္ဓာကပြောလို့မရဘူး။ဘုဒ္ဓံမှန်စွာသာနာတိသိရမှာဖြစ်ပါလား။အဲ့တော့ဒီတမာရီကိုတည်ထောင်တဲ့အခါမှာဆရာသမားတဦးနဲ့တူရဲ့အလူအဆချင်းတော့မကြူပေါ့နော်တောတော်များလည်းပဲတမာရီတည်ထောင်လဲဆိုလို့ရှိရင်ဘယ်ခန်းကဏ္ဍကတမာရီတည်ထောင်တည်ထောင်ဘူတံဘူတတော်ဒိဋ္ဌဝါဘူတံဘူတတော်ပတ္တိဆိုတဲ့ပါဠိတော်နဲ့အညီဟိုထင်ရှားရာကိုအာရုံပြုပြီးတော့မှပဲတမာရီတည်ထောင်ရတာဖြစ်ပါတယ်အဲ့တော့တမာရီတည်ထောင်တဲ့အခါကျတော့ရှင်းဥသွားတာဝိပဿနာစာအနာပါဏာတာတော်တော်များများသောပြည့်တဲ့ဆရာသမားအတိတ်ကဒီမှရှိသူဆိုတော့အနာပါဏာကိုစပြီးတော့ပြည့်တတ်တာဖြစ်ပါတယ်အဲ့တော့အနာပါဏာပြည့်တဲ့အခါမှာတချို့ဆရာသမားတွေများကြတော့ပြင်းပြင်းထန်ထန်အနာပါဏာကိုပြီးပါတယ်ဆိုတော့ပြင်းပြင်းရှိသူများရှာရလို့ပြောပါတယ်အာတချို့ဆရာသမားတွေအင်းမမှန်လေးရှိမမှန်လေးရှာလို့ပဲပြောပါတယ်အာအဲ့တော့ဒီသမာဓိပိတာနဲ့နေရာမှာဒီသဗ္ဗနာနီးလို့ဖုဒနာနီးလို့ကရဏနီးလို့ဧဝံတနာနီးလို့ဆိုတော့မှဒီလိုနီးစနစ်တွေရှိပါတယ်။အဲ့တော့ဘုန်းကြီးတို့ရဲ့ကျင့်ရှင်ဆုံးလုံးစပါးကြားကြတော့ဖြီးမှုတိမှုဒုနာကုသတိတကြပြီဆိုတော့မှကျင့်ရှင်ဆုံးလုံးစပါးကြားရလို့ဆောလပြားရလို့ဘုရားဆောပြားရလို့ဆိုတော့ဒီလိုသွားကြတယ်။အဲ့တော့ပရမတော်ဝိသေတိထွက်လေတိနောက်ကြတော့ဝိနည်းလေးရဘယ်လိုဝင်လာလဲဒုညဝင်လာဖလည်းရဘယ်လိုတွားလဲဒုညတွားပါတယ်အဲ့တော့တွုံးနေတာဘုရားရဲ့တော်လဲရွေးရောတွုံးမှန်းတိတာကနိုင်ရောတွုံးနေတာကရွေးရောတွုံးမှန်းတိတာကနိုင်ရောအဲ့တော့ရှင်ဥကပြတာကတော့ဝင်လေဝင်နိုင်ဒီသွားရတဲ့တိုင်းဒီတရားရှင်ကိုယ်တော်မြတ်ရဲ့အလိုပါကြအတိုင်းပဏ္ဏန္တအပေါင်းစိတ်တော်ဥဆုံးကာယပဏိတယပရိမုခံတတေဥပတပ္ပတော်ဆိုတဲ့ပါဠိတော်နဲ့အညီအရာတမေဘောကိုခါကိုပြောင်းပြောင်းလေးကမျိုးလုံးကိုခါရခေါင်းဆန်းလန်လေးတော်မျိုးလုံးလေးကိုစင်ငယ်များနဲ့ပဇာနဲ့တမရှိခေါင်းနဲ့တဲရှုမမရှိမမရှာတော့ဝင်ဝင်တိုင်းဒီပဋိပဒိုင်းပြီးနာပရမသောစေဥစွာကတမန်လေးမိခွေဘာဝိတာဆိုတဲ့အတိုင်းတမာရီတိချာနာရကအဲ့ဒီအစင်တက်ပြတဲ့အခါကျတော့ပါဠိတော်နဲ့အညီအချုပ်ဆရာများကတော့ပါဆက်ပါလဲဆိုရင်ကာယလူမမဟာသရိယာမန္တောကာယလူမတနာတိပ္ပဌာဣရိယာပဌပပကာမတနာရှိမီဆိုတော့မှဆက်ပြီးတော့သွားပါလေအဲ့ဒါကပါလဲဆိုရုပ်လို့အရာသုံးလာသုံးနဲ့နားလဲအောင်ပြောလို့ဆိုရင်ထိုင်ရင်ထိုင်နေထိုင်နေထိုင်နေလို့မှခန္ဓာရရင်ရက်တဲ့ရက်တဲ့ရက်တဲ့လို့မှခန္ဓာပါရင်သွားတယ်သွားတယ်သွားတယ်လို့မှခိုင်းတာစားရင်စားတယ်စားတယ်လို့မှခိုင်းတာရွေးရင်ရွေးတယ်ရွေးတယ်လို့မှခိုင်းတာလမ်းရင်လမ်းတယ်လမ်းတယ်လို့မှခိုင်းတာချားရင်ချားတယ်ချားတယ်လို့မှခိုင်းတာကိုပြောရရင်ပါလေဟိုဣရိယာပုဝိဒ္ဓရာဟိဝိဒ္ဓရာဟိကိုအမှတ်မဲ့အတိမဲ့အလွတ်မဲ့ဟို
မလို့ရှားရတယ်နဲ့အတိအမှတ်ကလေးနဲ့တော့လို့ရှားစေကျွန်တော်လေးကြွရင်လည်းကြွတယ်ကြွတယ်ကြွတယ်ပြီးရမယ်မရင်လည်းမရင်မရင်ပြီးရမယ်နိုင်ရင်လည်းနိုင်ရင်လည်းပြီးရမယ်အသေးသေးဒီပေါ့နော်ဒါအဲ့ဒါဘာလို့တာလဲဆိုတော့တမန်ကြီးပြောတာပါပဲဘာလို့တာလဲဆိုတော့အဲ့ဒါကိုရောက်တဲ့ဝိပဿနာလို့ပြောလို့ယူလိုက်ဆရာကလည်းယူလိုက်တယ်ဒီကိကလည်းယူလိုက်တယ်ဆိုတော့လွယ်သွားပြီတော့နော်အဲ့ဒါတမထကိုတမထလို့ပဲပြောလို့ဘုံဘုံကနားလဲရတယ်ဟုတ်တာသမထအဆင့်တည်းရှိပါသေးလားတမာတိစတန်တမထပဲရှိပါသေးလားလို့ငားတယ်ရင်အဲ့ဒါမေကာမေကာညာဏတတ္တနာဝိပတိစရနမငါအချက်ကတာကိုပြောတာဗျာဟုတ်မလားယေကိုလုံးနေတဲ့အဲ့ဒါသမထနဲ့ဝိပဿနာကိုကြက်ကြက်နဲ့နာကိုကိုပြပြနားလဲရကိုလုံးနေတဲ့အဲ့ဒါကိုသမထနဲ့ဝိပဿနာဆရာကလည်းနားမလဲတတိကလည်းနားမလဲလို့ဆိုရင်တော့အဲ့ဒါမေကာမေကာညာဏတတ္တနာဝိပတိအားလဲတာလို့ပြောလို့တမန်နော်ဒါကြောင့်အစင်လေးကပြီးတော့မှတို့ကြိုးစားပွားများအတွေ့ကြရမယ်။ဒါနဲ့ထိုင်ရင်ထိုင်တဲ့အချိန်မျိုးမှတ်ရချီတော်ဝါချီတော်မိပြီ။အာနိတိတော်ဝါနိတိတော်မိပြီပစာနာပြီ။ရရင်လည်းရတဲ့ရတဲ့ချီတော်ဝါချီတော်မိပြီပစာနာပြီ။စားရင်လည်းစားတဲ့စားတဲ့ဘုံတန်တော်ဝါဘုံတန်တော်မိပြီပစာနာပြီ။ပွားရင်လည်းပွားတဲ့ပွားတဲ့ဒိသံတော်ဝါဒိသံတော်မိပြီပစာနာပြီ။တရားနဲ့လျှောက်နေတဲ့တရားတော်ဝါတရားတော်မိပြီပစာနာပြီ။ဒါမာလိတော်ရင်းနဲ့အညီဆရာသမားတွေကမိပင်လမ်းပြဒီလိမ္မာပါမပါမပါဆိုအဲ့ဒီရှင်ဒီကိုတမ္မတနာရှင်ဒီလို့ခေါ်တယ်။ဘာရှင်ဒီလဲ။တမ္မတနာရှင်ဒီ။အဲ့ဒါတမ္မတနာရှင်ဒီဆိုတာကသူ့ရဲ့လမ်းစဉ်ကတမထယာနိကလမ်းစဉ်။ဘာလမ်းစဉ်လဲ။တမ္မတနာရှင်ဒီ။အဲ့ဒါတမ္မထယာနိကလမ်းစဉ်ဆိုတာကတမထအစဉ်ပဲရှိတာပေါ့နော်။အဲ့ဒါကတမာရိပြီးထောင်နေတာမလို့စိတ်တဝိတ္တိ။အဝိတ္တိလဲ။စိတ်တဝိတ္တိ။ဆရာသမားကြီးခိုင်းတာမာနလို့တွားလို့ဘာလို့မရအောင်နော်တွတ်တော်တို့ကဆရာသမားရောတပည့်တွေကကိုင်းနေမြင်တာမရှိရမှာကဒါကိုတမထကိုတမထလို့နားလည်ပြီးဝိပဿနာကိုဝိပဿနာလို့နားလည်ပြီးလိုက်အဲ့တော့တမထရောတော့ဝိပဿနာရောတမထလို့ဝိပဿနာလို့ဟိုလိုလိုတိတိလိုတော့မလုပ်လိုက်ဘူးဘုန်းကြီးပြောတာကနားလည်ပြီးတော့မှအလုံးလို့ရှိရင်အဲ့လိုနားမလည်နားလည်အောင်လို့မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကအရင်ဆုံးသိအောင်ကြားပါကွာဆိုတော့ဝိသဆရဏသာမန်နော်အဲ့တော့ဆရဏဆိုတဲ့နေရာမှာကျင့်ဆိုတာနေရာလေးသီလဆိုတဲ့အကျင့်ဒါနဆိုတဲ့အကျင့်သမထဆိုတဲ့အကျင့်ဝိပဿနာဆိုတဲ့အကျင့်ဒီအကျင့်တွေကဒါနသီလသမထဝိပဿနာအကျင့်လေးမျိုးရှိလားရှိပါတယ်ကျင့်နေတာကတော့ဆရဏလို့ခေါ်တယ်ကျင့်တာကလည်းဘာလဲဆရဏပါဘာဝိဇ္ဇာသုံးပါးဝိဇ္ဇာရှိပါဆရဏကို25ပါးလောက်ရှိတာပဲဗျာအဲ့ဒါဆရဏ25ပါးလို့ဒါကအကောင်လို့ပါဝင်တကလာနေတယ်တက်ထားလိုက်တော့အဲ့တော့ရုပ်လိုဘုံဘုံတို့မှာလားအဲ့တော့ကိုကျင့်နဲ့ကျင့်စီရဲ့အပေါ်မှာတကယ်ကိုကျွမ်းကျင်ကျင့်နားလဲပြီးတော့နားလဲအောင်ဟောပြပြီးမဲ့ဆရာကောင်းသမားကောင်းကိုရှာပြီးလည်းမလုံလောက်လို့လားဟုတ်ပါဘူး။အဲ့ဒါကဘုရားရှင်ကိုတော်မြတ်ကြီးကယထာဘုဒ္ဓံညာနာယသတ္ထပရိဒိဋ္ဌတောလို့အာရုပ်လိုဘုံဘုံတို့ကိုဟောတိုင်းမှန်စွာဒါဒီသမထဒါဒီဝိပဿနာဒါဒီပညာဒါဒီပရမဒါဒီအချက်ဒါဒီအပြက်ဒါဒီအဖြစ်ဒါဒီအပြည့်ဟောဒီလိုမြင်ရင်သမထအမြင်ဒီလိုမြင်ဝိပဿနာမြင်ဒါတော့အရှိတန်ကြီးဒါတော့အရှိဉာဏ်ကြီးအဲလိုကြာကြာနာနာခေါ်ချဝိမာန်ပြိမဲ့ဆရာတော်ကမာကောင်းကိုအရင်ဆုံးရှာပါတဲ့အဲ့ဒီဆရာသမားတွေခေါ်ချပြတဲ့တရားကိုအရင်ဆုံးနာယူပါဆိုတော့မှအတုတ္တဝါဘုဒ္ဓဆန္ဒတုတ္တဝါအရိယသာဝကောတဲ့ပါဠိတော်မှာအတုတ္တဝါဘုဒ္ဓဆန္ဒအခုလိုခန္ဓာဉာဏ်ရောက်တိတိကျကျဟောပြီးတဲ့အမ်ဘုဟုတ္တသစ္စာပညာဘုဟုတ္တအလုတ်တဲ့အလုတ်ပဲဘုဟုတ္တမှရမှာလို့ဆိုလို့ရှိရင်စေတလထိုင်နဲ့အရိယာနဲ့ကိုမရောက်နိုင်ဘူးတဲ့ကုသစဉ်လောကနဲ့မလို့မရောက်နိုင်ဘူးပေါ့တုတ္တဝါအရိယာသာဝကောတဲ့အဲ့လိုအကြောင်းအကျိုးသမထဝိပဿနာဖြစ်တဲ့အပြည့်အရှိကနဲ့အရှိဉာဏ်ကျန်ကျန်နနာဟောကြားပြီးတော့များအလုပ်လုပ်လိုက်မယ်ဆိုလို့ရှိရင်လုံးတလောက်ခီးပေါက်တယ်လို့ဒီလိုမှန်တယ်เนาะတနားရီနဲ့ထိုင်တိုင်းနနားရီနဲ့ထိုင်တိုင်းသုံးနားရီနဲ့ထိုင်တိုင်းငါးနားရီနဲ့ထိုင်တိုင်းဆယ်နားရီနဲ့ထိုင်တိုင်းဣရိယာပုတူရာရှိတာကအရင်ကြီးဘူးအရင်ကြီးတာကခန္ဓာပေါ်ပါရောက်ဘူးမာတိမာတိကုသတိနာဘာလောပုံစေရဘောဇဏံနာတောတင်တဓမ္မံနံကလန်အတ္တိဘလဒိန်လို့ဇံဘုကတိရဝတ္ထုဘုဒ္ဓကနိတ္တဝံဓမ္မပြပါဠိတော်ဒီမှာလည်းပဲတရားရှင်ကိုယ်တော်မြတ်ကြီးတေတိတေချာသုံးမသွန်တယ်ဟောဝါဒပြီးတော့မူထားပဲ
Alam ben nasen lansen masalu ben cincin masalu ben cincin mutharam ben cincin. Alam ben belau caca cincin belau ben cincin suah ben thay thay belau ben berpasir dole. Madi madi kudet kena balap bosaya bosan ben. Cita kali cewa memang mesin ye mutharam mutharam mutharam. Cina cincin kuki ma. Jisun sahijin ne buku ne, Jisun sahijin ne buku ni, aduh susah bukan ni apa? Nyesabiakan ni, tapi kata hara tikika, nyesabiakan sekolah ni juga ni. Ini caca apa tak ada? Pertama ni di nama ni ber, ini caca aku ada udah bosan nanti, bukan ni dia kesiana, kesiawan sudah mac, udah bosan nanti. Perwaria hari. Jadi kudunya aharan itu, mewira majat ini hanya apa itu? Ini yang apa Yesus juga aharan lah, ini yang apa Yesus juga itu. Pernah sih kalau melihat orang hanya dobel, berbunyi dobel, ini kita baca. Kita ada tu wujud bahaya, tak boleh ni yang mahkali. Apa lagi no? Tak wujud bahaya ni yang mahkali. Dah. Tiada wadah boda wadah nasinya. Nikmat yang jauh jenis itu kudur bawa. Mujulainya, tuh wujudnya tuh balor, tuh tu cuenkaran dan sesuatu kudu damalai jo. Ayah orang mahukul dia kali ya, no? Ia tau cianan, terasa cianan, balok cianan. Cuenai damalai, kuku cuenu, mama cuenu kala nyalai pamitane. Do kudu cuenu kala, ayat atau atak kala sanjeng pamitane, hau lebi bo. Cuenai wala cuenai. Lautan tu lagi lautan, susah susah kalau lautnya lah. Ada dua alat tu lah kalau mana lah. Naya tapi ni dia mah pali tu lah. Ani cepu lah, belum lah, belum lah. Kamu tu kan lah. Ni lah, amau kan. Di sini aku sih biasa. Ada pali tu lah, mau mahu, tapi aku mahu, mau mahu. Baru jual lah tu. Kadang-kadang malu, tenang tu lah. Ami makan cipu lah mah. Amau benar. Nebang orang mungkin nebang orang suruh mah tu yang orang mah cina kono mah suruh kadang makan kadang mah beri lupa kata dan suruh mah tiada si kalau ni di tidak ada pun cara tiada tuhi jenis tuhi luar mungkin susah tiada asyik jenis asyik dia memilih dia mah memasyik bu asyik dia kau biar kau mah suruh ina mulai tu. Ibya sekolah ni ni, semua terba amik macam tu di rumah, metuk sewa, sebab jadi macam muda siwa. Kata makan yang tak demak bagi lupa tak terdengar, tengok ni dia lagi kok. Alah kemudian dia mesyuarat, ayuh ibya sokong, nolong nolong ni, kudu biar bulan yang kau memaya. Pria di negeri ini, bimbi masih alman itu sudah melukan luka, dah tinggi juga. Tanya melihat tu, kemarin kami masuk ke sini, jadi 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 tanya tanya tanya, kalau barang yang sih kita idea kita, idea kita dipakai di rumah kita, mahadip dan balidor kaya nubat dan tibetan, idea kita papa, nama ternasuri, nama saya kita, jadi semua kalau kita usut lagi pada. Ada yang ia tu nih, biar sini sana kat dua kedua dia ni, dia kiri kiri dia tu mana ni lah, tuan yang tuan yang tuan yang tuan lu mana ni lah, saya yang saya saya lu mana ni lah, hobi no, kalau lu mana bini baru tuan, ada Asia bau minjan ni ada, bau minjan ni ada, tuah baru tu mana bau minjan ni kain ni ada mana ni lah, eri lu, tamari kini ni mana ni, wipat mana tu, teh ni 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 lu. Tu ye sejama, tu ye sanalah mak. Kilo ye tu nalah kilo, kilo ye makan ni lah. Kan nalah tu wakala, kupje kupje. Nalah, kalau mana kah aku kilo lah. Tanda di mana nana, kanika mana. Kan naga lah aku lu nalah aku. Apa lagi? Aku nalah tu kan naga nalah lah. Aku kalau dah punya je cina, belu cina, aku kalau Tuah makolik atau sandalnya tuah rau. Karena kalau kuku lagi mulai bau, karena kalau gubir dia ne, gubir rau. Menjadi ne susu mele, thay mele pahjian ada ni. Thay ne susu mele, tuah mele pahjian ada. Mana ni?
ထိုင်ရင်ရှုမှရင်ရှုမှတွားရင်ရှုမှရောဟိုလျောင်းထိုင်ရတွားလေးပါးသောကိရိယာပုဂ္ဂာကမ္မထံမှမဟုတ်တာဣရိယာပုဂ္ဂာအဲ့တော့ဣရိယာပုဂ္ဂာကမ္မထံဟုတ်တယ်လို့မြန်မာတွေကဗမာစကားပါဠိကိုတတ်လို့လို့မတတ်လို့လည်းဆောက်ဆောက်လို့မှပြောကြတယ်မနကမ္မဌာနကမ္မဋ္ဌာန်းဆိုတာကမ္မဆိုတာဝိပဿနာလို့ဌာနဆိုတာအရှိကံတရားဝိပဿနာရှိရမယ်အရှိကံတရားကိုကမ္မဋ္ဌာန်းလို့ခေါ်တာယက်ကမ္မဋ္ဌာန်းယက်တာကဣရိယာပုဂ္ဂိုလ်ကမ္မဋ္ဌာန်းမဟုတ်ဘူးသူကမပြောအောင်ဒါပြောနေကြတာဒီလိုပဲထိုင်ကမ္မဋ္ဌာန်းထိုင်နာကဣရိယာပုဂ္ဂိုလ်ကမ္မဋ္ဌာန်းမဟုတ်ပါဘူးကမ္မဋ္ဌာန်းဆိုတာကထိုင်နာကဣရိယာပုဂ္ဂိုလ်ဣရိယာပုဂ္ဂိုလ်ကပညာပြန်ပညာကကမ္မဋ္ဌာန်းရဲ့အာယုံပြန်ဝိပဿနာရဲ့အာရုံကပရမတ်ပဲ။ဘောပါရလား။ပရမတ်ဆိုတဲ့ထောက်ပြပြောင်းလဲဖြစ်ပြီးပြည့်နေတဲ့သဘောတရားတွေကမှအရှိကံ။အဲ့ဒါကြောင့်အရှိကံနဲ့အရှိဉာဏ်အရေးကြီးတယ်ဆိုတာဒါကိုပြောတာလေ။ဟုတ်မလားလေ။ရက်နေတာတော့ပဲဒါရက်ကမ္မထံထိုင်နေတာလည်းထိုင်ကမ္မထံဆိုတော့။အထိုင်ရရှိတယ်ဆိုအေးထိုင်ဒီဣရိယာပုနဲ့ဤခန္ဓာကိုယ်ရဲ့ထောက်ပြပြည့်နေတာရှိနေတာလေ။တကောင်းလာတယ်ဒီလိုလုံးက။တရားပါဠိလိုလည်းညီးတယ်ပရိယတိလည်းမြည်တယ်ဒီလိုလုံးကဟုတ်မလားလေထိုင်ကမ္မထံတော့ယက်ကမ္မထံသွားကမ္မထံသွားကမ္မထံလို့ခေါင်းတာမဟုတ်သွားလဲဆိုတာပါလေဣရိယာပုဝါရပါလေဣရိယာအဲအဲ့ဒါသွားကြည့်ဣရိယာပုတက်ကလည်းတော့မှပြောင်းလဲနေတယ်ဖြစ်ပြီးပြည့်နေတယ်အဲ့ဒါဝါရောတက်တည်းရဲ့ထောက်ပြပြောင်းလဲသွားတဲ့သဘောလေးတွေတို့ရှားသွားတဲ့သဘောလေးတွေပြောင်းလဲနေတဲ့သဘောလေးတွေအဲ့ဒီသဘောလေးတွေကမှကဲကမ္မထံဘောပါလာလေကမ္မထံဆိုတာကမြန်မာလိုပြောရင်ကမ္မဆိုတာကဝိပဿနာအလုပ်ဌာနဆိုတာကအရှိကံတရားဝိပဿနာရှိရမယ့်အရှိကံတရားကိုဘာခေါ်တာလဲကမ္မထံလို့ခေါ်တာဝိပဿနာရှိရမယ့်အရှိကံတရားကဘာလို့ခေါ်ကမ္မထံလို့ခေါ်တာဒါပြန်ရှိရမယ့်အရှိကံတရားကဘာလဲမလို့ဖြစ်ပြဲဘာလဲခန္ဓာကိုယ်ကပြောင်းလဲနေတဲ့သဘောလေးကြီးအောင်ပြန်လာတဲ့သဘောလေးကြီးပျက်စီးသွားတဲ့သဘောလေးလုပ်ကနေပေါ်လာပျက်စီးလိုက်ခြင်းနဲ့ပေါ်လာပျက်စီးလိုက်အောင်နဲ့ပေါ်လာပျက်စီးလိုက်နာနဲ့ပေါ်လာပျက်စီးလိုက်အဲ့ဒီသဘောလေးကြီးအောင်ပြန်လာပျက်စီးလိုက်အောင်ပြန်လာပျက်စီးလိုက်ချက်လိုက်ပြက်လိုက်ချက်လိုက်ပြက်လိုက်အဲ့ဒီသဘောတရားလေးကမှတကယ်ကိုပဲဝိပဿနာရှိရမယ်ရှိကံတရားအဲ့ဒီဆိုတာကလည်းဘာပြောလဲလုပ်ကနေပေါ်လာလုပ်မှန်းလည်းသိလိုက်တယ်ဟောအခုလုပ်ပြရတဲ့အကုန်မရှိတော့အဲ့ဒါအောင်မရှိတော့ပါလားအဲ့မရှိတော့မှလာလို့ဆုံးဖြတ်တာကိုရှုပြတယ်ဆိုတာအဲ့ဒါပြောတာရှုလိုက်တယ်ဆိုတာအဲ့ဒါကိုပြောတာဗျာအလုံးတော့ကြာကြာလို့တော့ဒီကဖောက်ပြန်တယ်အဲ့မရှိတော့ဘူးနောက်ကဖောက်ပြန်တော့အဲ့မရှိတော့ဘူးနောက်ကဖောက်ပြန်တော့အဲ့မရှိတော့လားမရှိတော့ပါလားမရှိတော့ပါလားမရှိတော့ပါလားလို့ဆုံးဖြတ်ချက်ချနေတာကိုကွာနေတယ်ဆိုတာကိုပြောတာဗျာဘောပေါက်လာပြီတော့ရှိကခဏလေးကအရှုခဏလေးကလုပ်နေပါလားပြက်ကလည်းအဲ့မရှိတော့ဘူးမရှိတော့ပါလားဆုံးဖြတ်တာကခဏကလုပ်နေပါလားအဲ့မရှိတော့ပါလားနောက်ဒီနာစနဘာကိုမရှိတော့ပါလားမရှိတော့ပါလားမရှိတော့ပါလားသုံးရက်ချမ်းတာဘာတွေပွားများလဲမက်တီတွေပွားများတယ်တမက်ပြီးတမက်တမက်ပြီးတမက်တမက်ပြီးတမက်ဘောပေါက်လာပြီအဲ့ခန္ဓာတော့ဘာရောက်လဲဉာဏ်ရောက်ပါဉာဏ်တွေပွားနေတာမက်တီတွေပွားနေတာအဲ့ဒါကိုပွားများတယ်ဆိုတော့အဲ့ဒါကိုပြောတာဗျာဘောပေါက်လာပြီပွားများတယ်လို့ရှုမှတ်တယ်ဆိုတာဒါတွေကိုပြောနေတာလို့အဲ့ဒါသမထနဲ့ဝိပဿနာခွဲပြတာဟိုမှားတာမှန်တာကိုပုံပေါ်ပြတာလို့နော်သမထနဲ့ဝိပဿနာသိတိကတနားလည်းသိခြင်းနဲ့ဣရိယာပုံနဲ့ကမ္မထကိုကွက်ကွက်ပြပြနားလည်းသိခြင်းနဲ့ပညာနဲ့ပရမတ်ကိုကွက်ကွက်ပြပြနားလည်းသိခြင်းနဲ့ရှင်းမရှင်းလားဒါကြောင့်ကမ္မထစစ်စစ်ကပရမတ်ယက်ခိုင်ပြောင်းခိုင်ယက်သွားလေးပါးသောဣရိယာပုကပညာဒီလိုကွက်ကွက်ပြပြနားလည်းသိခြင်းနဲ့ရန်ယေရှုရှင်ပါကစားလို့အဲ့ဒါကောင်းပါလေ။ခံယေရှုရှင်ဘောကောင်းပါလေ။ဘာသွားရင်ရှင်ဘောပြီးရှင်ပါလို့ကောင်းတယ်။အော်ရက်ကမ္မထံလို့ကောင်းဆုံးနိုင်တယ်။တရားလည်းမကောင်းဘူးလေ။ဘောပေါက်လာလေ။အဲ့ဒါတရားခံရသွားလေးပါးဣရိယာပုနဲ့ရှင်ရမယ်။ထောက်ပြလာတော့ခင်ဗျားတို့ထိုင်နေတဲ့ထောက်ပြမှာပဲရက်လည်းထောက်ပြမှာပဲဘယ်နည်းနဲ့လဲပြီးရှင်တအောင်ကြိုးစားဟုတ်လားနော်။ဒါတော့ကိုရန်ရင်နဲ့ထောက်ပြသွားရင်နဲ့ထောက်ပြတို့စွာဆိုထမင်းချက်နေနဲ့လေ။အဓိကတော့ယောဂီတို့ခန္ဓာတော့ဘာရောက်လို့လဲ။ရှင်မင်းမင်းရှင်မင်းမင်းဒီစက်ကိုပိုင်ပိုင်နဲ့နဲ့ပြေးတတ်တော့မလုံလောက်လို့လား။ဘယ်ကဲကဲကောင်းပြီဗျာ။ဒါကြောင့်မလို့ချွတ်ကြတာလည်းယောဂီတို့ရေအာတုပယုတ်လတ်တိကိုပြီးတော့မရဏမင်းဘုဒ္ဓတိငါလည်းသူ့လိုတရားတော့ငါလည်းသူ့လိုတရားတော့မှာလား။အဲမရဏမင်းဘုဒ္ဓတိပွားနေတာအဲ့ဒါပါတော့သမထ။သမထခန္ဓာကြီးကြည့်တယ်နော်။အဲပြီးတဲ့အခါကျတော့32ခွတ်တာကတော့
ဒီတော့တဲ့လက်ပတ်တာအစ္စံပင်ကြီးငါမောငါးဆောင်အတုပအိတယောဒီဒီသာဒီတွေ့ဒီငါမောငါးဆောင်အတုပအပုပ္ပံကံဖြစ်ကုန်ဤဆိုတော့မှာ၃၀လက်ပတ်တာကအတုပပဋ္ဌာန်းစည်းကြနေတာလေဘာလို့လဲတမထာအဲ့လိုနားလဲအဲ့လိုတမထာလို့ပြတာကိုယ်ကိုယ်ပြပြနားလဲနေတာကိုနားလဲအောင်ကြိုးစားနေတယ်နားလဲအောင်ရှင်းပြနေတယ်နားလဲအောင်ဟောပေးနေတာကို မေတ္တာမေတ္တာညာနာတဏှာဝိတ္တဝိတ္တခေါ်တယ်ဗျအဲ့ဒီကြီးတာဒါအဲ့ဒီကြီးတာဒါဟာမဟုတ်ဆရာတော်ပြရဟောပဲများလားဟောပဲများလားမများလို့မှမများလားယောဂီတို့ဘုန်းကြီးကနေရပုဂ္ဂိုလ်လေးနေရပုဂ္ဂိုလ်ဆိုတာနန္ဒနီဟောပြီးတော့မှယောဂီတို့ရဲ့ခန္ဓာဉာဏ်ရပြီးအရိယာဖြစ်တဲ့တည်းမှာယောဂီတို့ဘုန်းကြီးကမပါဘူးလေ နန္ဒနီဟောပြီးတော့မှအရိယာဖြစ်တဲ့ဓမ္မအရကနန္ဒနီဟောပြီးတော့မှအရိယာဖြစ်သွားတာကတော့ဒါဘုရားတို့ဥက္ခာတိတိဉ္စုလို့ခေါ်ရရဥက္ခာတိတိဉ္စုဆိုတာသာဝကနဲ့အက္ခတာဝကပေါ့သူကလည်းတသိချင်းတဲ့ကဘာတသိပါဠိဖြစ်ရတယ်လဝဲရလက်ရယမီကိုပြောတာဘုရားတသိချင်းဆိုမှာအက္ခတာဝကနှစ်ပါးပဲပေါ်တာဥက္ခာတိတိဉ္စုကနှစ်ပါးပဲပေါ်တာဗျ အဲ့ဒီဥက္ကဋ္ဌိကျင်းတဲ့အက္ခတာဝကကလည်းတဏ္ဍာသံပုဒ္ဒမြတ်စွာဘုရားကိုယ်နဲ့အခြေတတ်တော်တရားရှိတုံးမှာပဲပေါ်လာဗျာမြတ်စွာဘုရားပြည့်နေမှာစံပြီးတာလည်းအက္ခတာဝကပေါ်ရုံသုံးဆံရှိဘူးဒါလေးသဘောပေါက်တာကိုယ်နဲ့မဆိုင်တာကိုတွားပြီးတော့မှအာဟောလာအက္ခတာဝကအစီကြီးကိုကိုယ်နဲ့တွားပြီးတော့မှတော်တော်နည်းနည်းနားထောင်မှာလုံးဝလုံးတော့မှာဆိုတော့ကိုယ်ကနည်းနည်းနားထောင်လုံးဝလုံးအောင်
တိုင်းကကိုယ့်ရဲ့သဘောတရားရဲ့ကိုယ့်ရဲ့အမ်ပါကိုယ့်ရဲ့သဘောတရားကိုခုနားလည်ရတယ်အဲ့ဒါပါလားပြစ္ဆေကဝိရိတကဝိညာဉ်ဆိုတာကိုယ့်ရဲ့အရင်ချင်းကိုနားလည်အောင်ပြောတာအလုံးစုံပါပါလားငနာတကအာဘာလို့ဝိပ္ပစီပြင်ပြီးပုဂ္ဂိုလ်လဲဗျဝိပ္ပစီပြင်ပြီးပုဂ္ဂိုလ်ဆိုတာကအခုလိုခန္ဓာနဲ့အလုပ်နဲ့အလုပ်သေးသေးဟာကိုအကျေတဝင်းဟောကြားပြတဲ့တရားကိုတစ်ချိန်တစ်ခါမှာအကျေတဝင်းဟောကြားပြတဲ့အလုပ်နဲ့အလုပ်သေးသစ္စာတရားကိုဘယ်လိုနားမလဲတစ်ချိန်တစ်ခါနားပြီးတော့မှနိုင်နဲ့အလုပ်တော့အလုပ်လုပ်နေနိုင်နဲ့အလုပ်လုပ်နေနိုင်ကနေတော့မှတရားဟောတဲ့ဆုံးရောဖြစ်ပြမြင်ဖို့ဆိုလို့မှသွားတာလာကြည့်ရတယ်အဲ့ဒီဘုံကမြတ်ရှင်ရဲ့ပဒနာကျောတကလည်းကျောအနာကိုဉာဏ်နာပြပေါ်ပြန်အဲ့လိုသွားတာကိုလည်းရုပ်ကလေးအဲ့ဒါကိုမဟာတာဝကလို့ခေါ်တယ်။ဘာလို့ခေါ်လဲ။မဟာတာဝကတဲ့အဲ့ဒါဘုရားတို့ဒီစာကိုပုဂ္ဂိုလ်အားဖြင့်ဝိပ္ပစီပင်ပုဂ္ဂိုလ်တာဝကအလို့ပြန်မဟာတာဝကတာရကထွက်ပြပါဆိုရင်ပစ္စဝတိငါလို့လို့ဝိတာခါလို့လို့အနာတဝိတိလို့လို့အဲပြီးတဲ့အခါကျတော့ပြမယ်ဆိုဇောတိကသီလသီလကာကောနာလို့လို့ပြီးတော့ခါကြတာမဟာဓမ္မိကဥပဒကာလို့လို့တန်တတိအမတ်လို့လို့အစီလကတ္တပါလို့လို့ဘာဟိရကတာဝုစီရာလို့လို့စာကြည့်ရမယ်အပိတိရှိကျင်းလို့ဒါပါဠိတော်မှာပြထားတာဖြစ်တဲ့အတွက်ကြောင့်မလို့မဟာတာဝက80ချို့ပေါ့အဲ့တော့ဒါရီရလည်းဒီလိုဟိုသူတော်ကောင်းကြီးတွေကလည်းပဲသူရပါရမီကကဘာတသိန်းနဲ့ဖြစ်ခဲ့ရပါမီဖြစ်ခဲ့တာတော့လည်းကဘာတသိန်းနဲ့ဝိပ္ပစီတိမျိုးပုဂ္ဂိုလ်ရဲ့မဟာတာဟောကအဲ့ဒီပုဂ္ဂိုလ်ကြီးညာလည်းပဲတဏ္မာတံဗုဒ္ဓမြတ်စွာဘုရားတတ်တော်ထင်ရှားဝင့်စဉ်တည်းတတ်တော်လည်းရှိနေစဉ်ကာလမှာပဲပေါ်ထွက်နိုင်နေတဲ့တဏ္မာတံဗုဒ္ဓမြတ်စွာဘုရားပြိဋိပတ်စံပြီးတဲ့နောက်ပိုင်းမှာမဟာတာဝကပေါ်ရုံသုံးစံမရှိဘူး။ဒါလည်းနားလည်ရပါ။ဒါရင်မသိတဲ့အခါကျတော့ကိုယ်နဲ့မထိုင်မတမ်းမရာတွေဆက်ဆော့ပြီးတော့မှနေကြုံရတာတွေအာဘော်လုံးရတာတွေဆရာကမြောက်ကိုတတိကယုံကြည်အဲ့ဒါတွေရှောက်ဖြစ်ပေါ်ပြီးတော့ကိုအဓိမာနတွေဖြစ်တယ်။တတ္တမပဋိဥပကနဲ့အဓိကမပဋိဥပကတွေဖြစ်ကုန်တော့တတ္တမပဋိဥပကဆိုတာကမန္တန်တော့သူတော့မဲ့စုဖို့ဆိုပြီးပြောတာအဓိကမပဋိရူပကဆိုတာကအတုအယောင်နဲ့အခြေအနေကုန်တာကိုပြောတာ။ဘောပါမလား။ကိုယ်တည်းကြီးရတယ်။ပရိယတိအားရှိနေတာ။ပရိယတိအားရှိနေတော့ဒါကြောင့်လည်းသူသရှင်ဒီလိုဆရာတော်ပြရားရဲ့သူသရှင်ဖာကျုပ်ဆရာတော်ပြရားကြီးက
လက်ရှိကျေးဇူးရှင်ကြီးတွေပါလို့တက်တော်ရှင်ကြီးနဲ့တကယ်ကိုတာနာကိုတကယ်တန်တာပြတာပါတာနာဖတ်ကြည့်နေတာရှိတာဥစ္စာပြီးတော့တပိဒကတော့လည်းမှားမြင်မှာဆိုလို့တက်တော်ရှင်ကြီးကြီးရည်နေတဲ့ဇာတကလည်းမအားမလတ်နိုင်အောင်လို့ဒါကတော့လည်းမှားမှာဆိုလို့ဘုရားကျေးဇူးရှင်ပါတော်ဆိုတော့ပြရဲဆိုဗိဓမာတဏ္ဍာနေနဲ့ပို့ချနေလိုက်တာဆိုတော့ပြရဲပို့ချပြလိုက်တာဒါကတော့လည်းမှားမှာအလွန်မတန်မှဆိုတော့ပြရဲဆိုရင်တော့ဘူးလေနော်ဒါအများကြီးရုပ်လိုရေးချလာတယ်ရေးချလာတယ်ကြောက်ပြီဒါမျိုးဆိုတာလို့ဆိုတော့အမှန်ပါလားအာကိုယ့်ရဲ့အစဉ်တိုင်းရုပ်လိုကိုယ့်လိုကဘလို့အစဉ်ပြုတ်လဲနေလို့ရှိရင်ပဂတိသာဝကဘာသာဝကလဲပဂတိသာဝကအဲ့ဒါပဂတိသာဝကပုဂ္ဂိုလ်အားဖြင့်ပြောမယ်ဆိုရင်နေရပုဂ္ဂိုလ်ဘာပုဂ္ဂိုလ်လဲနေရပုဂ္ဂိုလ်သာဝကအားဖြင့်ပြောရင်ဘာသာဝကပဂတိသာဝကပုဂ္ဂိုလ်အားဖြင့်ပြောရင်နေရပုဂ္ဂိုလ်အဲ့ဒါပဂရိသာဝကနေရပုဂ္ဂိုလ်ဆိုတာကအခုလိုခန္ဓာညာရအခြေသွင်းဟောပြတဲ့သစ္စာတရားအလုတ်တယ်လို့ပြတရားကိုပရိသနာတာပုဏ္ဏပုဏ္ဏအခြေကြီးအဖမှန်အထက်ထက်လည်းနိုင်ရမယ်ပြီးတော့ခန္ဓာညာရအလုတ်ကိုလည်းအခြေကြီးအဖမှန်အထက်ထက်လုပ်လို့ရမယ်ပြီးတော့ဒီပဂရိသာဝကရဲ့ပါရမီဟာလည်းပဲပါရမီရှိလို့လည်းပဲယောဂတို့ကဘုရားကလည်းရတယ်မရဘူးလားဘုရားကလည်းမတွေ့ဘူးလားဘုရားသစ္စာတရားအလုတ်တင်လို့ပြောတတ်တဲ့ဆရာတော်ကလည်းမတွေ့ရဘူးလားဘုရားကဘုရားကထောင်နေတဲ့ဉာဏ်တော်ကိုပါဘူးလားဘုရားဒါပါရမီပြည့်လို့ပေါ့ဘုရားဆိုတဲ့ပါရမီပြည့်နေပြီသာမန်နဲ့တွေ့ကြတဲ့ပါရမီပြည့်နေပြီသစ္စာတရားဟောမဲ့ဆရာတော်ကလည်းတွေ့ရတဲ့ဆိုတော့ပါရမီပြည့်နေပြီဘုရားကသစ္စာတရားထောင်နေတဲ့ဉာဏ်တော်ကိုပါဖို့ဆိုတော့ပါရမီလည်းပြည့်နေပြီနောက်ဆုံးတစ်ချက်ကပါတယ်ဓမ္မနုဓမ္မပฏิပတ္တိယဒုလဘောလောကသမိန်နေရမြေဥဒ္ဒရာမိကေစကနိပါပါဠိတော်ဒုလဘတရား၅ပါးနဲ့ချိန်လိုက်တော့နောက်ဆုံးတစ်ချက်ကရုပ်လိုဓမ္မနုဓမ္မပฏิပတ္တိယဒုလဘောလောကသမိန်ဖြစ်ပြမမြင်သေးရင်ဖြစ်ပြမြအောင်ကြိုးစားနေတာပေါ့ပါရမီဖြည့်နေတယ်လို့ခေါ်ကြရရှင်းလားပြည့်ပြီးတဲ့ပါရမီကိုလည်းပြည့်လို့နေသေးတဲ့ပါရမီကိုလည်းဖြည့်ဒီဆုံးတာကိုလည်းဝမ်းမြောက်ရမယ်လိုအပ်တာကိုလည်းဖြည့်ရမယ်။ဒါကိုပြောတာအမှန်။ရှင်းလားယေ။ပြည့်စုံမိသားပါမိတွေကပါလေလူဘဝရပြီ။သစ္စာတရားကိုဆရာသမားတော်ဘုရားတော်ကလည်းကြုံနေပြီ။သစ္စာတရားကိုဆရာသမားတော်ကလည်းတွေ့နေပြီ။ကိုယ်မှထောင်နေတဲ့ဉာဏ်လာတဲ့ပါနေပါဦးလား။ဓမ္မနေပြီဖြစ်တဲ့အတွက်ကြောင့်ရုပ်တို့ကိုယ်တို့မှာနောက်ဆုံးကျန်တာကပါလေဆိုရင်ဓမ္မလူဓမ္မတတိပတိယဒုလဘောလောကတံဖြစ်ပြနေနေရင်ဖြစ်ပြနေအောင်ကြိုးစားအဖြစ်ပြနေတော့မြင်မြင်များဖြစ်ပြမမုန်းသေးဘူးမုန်းအောင်ဆိုတော့ကြိုးစားအဖြစ်ပြတော့မုန်းနေပြမဆုံးသေးဘူးဒါလည်းဆုံးအောင်ဆိုတော့ကြိုးစားကြိုးစားနေတာကိုပါရမီဖြည့်တယ်လို့ခေါ်ရညာရှင်မရှင်လာရင်အာပါမီပြည့်လို့ဘာနောက်ကြတော့ဖြစ်ပြအဆုံးလို့ပထမအဆုံးအချိန်ပြင်လိုက်ပြီဆိုတော့တောတာပန်ဒီဟုတော့ပါရမီပြည့်ပါရှင်းလားဒါပေမဲ့သောတာပန်ဒီတော့ပါမီပြည့်သွားလို့တက္ကရကံတက်ကုတ္တရာပါမီမလိုဘူးလားမဟုတ်ပါဘူးလွန်ဆက်ကြတာပေါ့ပါရမီဆိုတာဖြည့်စည်တာဗျာပါရမီဆိုတာဘာလဲဖြည့်စည်တာမလိုဘူးလားလို့ပါလို့လည်းဒါပေမဲ့တမ္မာမမုဒ္ဒဆိုရမှာကတမ္မတ်ချက်ရှိတယ်နှစ်တင်ချိန်နဲ့လေးတင်ချိန်နဲ့သဘာဝတည်းပြစ္ဆေကဘုရားမှာတော့နှစ်တင်ချိန်နဲ့သဘာဝတည်းအဲ့ဒါသဘာဝကမှာတော့တတင်ချိန်နဲ့သဘာဝတည်းမဟာသဘာဝကမှာတော့သဘာဝတည်းဟောပဂတိသဘာဝကမှာဆိုတော့အဲ့လိုသိတတ်နေသမထာတာမရှိဘူးပါဠိမလိုဘူးလို့ပြောတာပေါ့အဲ့လိုသိတတ်နေသမထာတာတော့မရှိဘူးဘောကြာလာရင်ပြည့်ပြည့်နဲ့ပါပြီးပြည့်လို့တာနာမှာရောက်နေလို့အပ်တဲ့ပါပြီးဖြတ်ပြီးတော့မှဖြည့်ကြ။ဖြည့်ဆိုတာကလည်းကြိုးစားနေတာ။အခုလိုမတက်တတ်အောင်မတိတိအောင်နားမလည်လဲအောင်အခုလိုရုပ်တို့ပုံပုံတို့ဖျားစကားကိုပွားများအားထုတ်နေတာဟာဘာလို့နေကြ။ဒါပဲရှင်းရှင်းလေးပါလို့တို့ရဲ့ဘာလို့နေကြလဲ။ပါပြီးပြည့်နေတာပဲ။အာလောကောင်းပြီနော်။အဲ့ဒါကြောင့်မလို့ရုပ်တို့တွေတိတိကျကျခန္ဓာဉာဏ်ရောက်တဲ့အလိုကြက်ကြက်နနာဒီရုပ်တို့ကိုယ်တို့ကဟိုမိမိအတိုင်းတာနဲ့မိမိဆိုတယ်လို့ပဲကဲမစ္စည်းမပြိပလာလမ်းကြောင်းကမမကံကလေးသွားတတ်ဖို့တော့မလိုတတ်လို့လားဟုတ်ပါဘူးအဲဒါကြောင့်မလို့ကမထကတော့ကမထကျင့်စဉ်တိုင်းနားလည်လိုက်ပြီးတော့ကျင့်သုံးနေစိတ်တာဝိသုဒ္ဓိဘာဝိသုဒ္ဓိလဲစိတ်တာဝိသုဒ္ဓိဒါကြောင့်ဒီဟုတ်ပြီနော်နောက်တစ်ခါဒိဋ္ဌိဝိသုဒ္ဓိပြောပါလေဒိဋ္ဌိဝိသုဒ္ဓိ
ဟုတ်လားဗေဒိဝိသုဒ္ဓိဆိုတာလည်းယောဂတို့ကိုယ်ကြီးခဏခဏသိနေတာမသိတာအဲ့တော့အာဝိပဿနာကိုတက်တော့ပြီပေါ့နော်အဲ့ဒါဆိုတာစိတ်တဝိသုဒ္ဓိကတမာနိကံတမာနိကံကလည်းဝိပဿနာကံကိုကြွားကြတော့လို့ဆိုတဲ့အခါကျတော့ယုံနာကိုနားလည်အောင်သင်ရမယ်ပညာပရမတ်ကိုပေါ်ပေါ်ပြပြနားလည်အောင်သင်ရမယ်ဝိသမာနပညာနဲ့အဝိသမာနပညာကိုပေါ်ပေါ်ပြပြနားလည်အောင်သင်ရမယ်မဝိအဝိဇ္ဇမနာပညာဆိုရင်ယောဂလူအားလုံးလောကကြီးကပြောဆိုနေကြတဲ့သမုတ်ထားတဲ့စကားလုံးဆိုသူမှန်တယ်များကောင်းခါချင်တဲ့ဆိုတာလည်းပဲဒါအဝိဇ္ဇမနာပညာယောက်ျားမိမပုဂ္ဂိုလ်တတ္တဝါကလေးလူကြီးအသက်လေးပြဆိုတာလည်းအဝိဇ္ဇမနာပညာအယုမဲ့အကျော်ပဲ32ခုထပ်တာလေးဆိုတာလည်းအဝိဇ္ဇမနာပညာအာအတုပကြီးအဖို့ကောင်းကြီးအလောင်းကောင်းကြီးဆိုတာလည်းအဝိဇ္ဇမနာပညာဒါလည်းအဝိဇ္ဇမနာပညာဟုတ်ပြီနော်နောက်တစ်ခါဝိသမာနပညာဆိုတာကယုံပဲနံပဲဝေဒနာပဲရူပခန္ဓာဝေဒနာခန္ဓာသိဉ္ဇခန္ဓာသိက္ခာရခန္ဓာဝิญဉာဏခန္ဓာခန္ဓာဘယ်လိုပါအဲဒါဒီယုတ်ဒါဒီဝေဒနာဒါဒီစိတ်စသည်အပြင်အဲ့လိုအမိနာမနဲ့သတ်မှတ်ထားတာအမှန်တည်းဝိသမာနပညာပြောပါမယ်ညာဝိသမာနပညာဘုပညာတရားတော်ဘုလိုအပြီးတော့မှာခုနှစ်မျိုးရှိလို့ခေါ်တာပေါ့ဗျာအတုတော်ညာလည်းရောက်လို့အဘိဓမ္မာမလာတဲ့ပညာသုတ္တန်ဒီမလာတဲ့ပညာပညာတရားတော်ဟောတာအများကြီးပေါ့သို့တော်ရောက်ပြီလို့ဘုံဘုံတို့အလုံးလုံးတဲ့အခါမှာပို့ပြီးတော့မှနားမလဲဖြစ်နားကိုလဲဥတည်ထားရမယ်ပညာနှမျိုးပဲဘယ်လိုလဲဟိုဥတည်ပြီးတော့မှပြောဆိုနေရှိပါတယ်။ဘာလို့လဲကျန်တဲ့ရောက်ပြောနေရောက်လို့နားဆုပ်ပုံမှာဆိုလို့ဘုံဘုံတို့ပြောခြင်းနဲ့ဖြစ်တယ်လို့မှန်တယ်နော်။ကောင်းပြီဒါကြမလို့ဝိသမာနပညာနဲ့အာဝိသမာနဒါကြောင့်မလို့ခုနပြောတဲ့ကောင်းကားချစ်တဲ့ပုဂ္ဂိုလ်တို့ပုဂ္ဂိုလ်တ attva တို့အယောက်ျားမင်းမှာပုဂ္ဂိုလ်တ attva ကလေးလူကြီးအားဒါလည်းအာဝိဇ္ဇမနာပညာတွေပဲကောင်းကားချစ်တဲ့ကလည်းအာဝိဇ္ဇနာမနာပညာ32ခုထပ်တာလည်းအာဝိဇ္ဇမနာပညာအတုပယုဂလကြီးတာလည်းအဲအယုဇီတို့အကျော်ပြန်ပြန်လို့အားလုံးကပါရတော့အာဝိဇ္ဇမနာပညာလေးကြီးတယ်ဟုတ်မလားဒီဒါဖြင့်ဝိဇ္ဇမနာပညာဝိဇ္ဇမနာပညာဆိုတာကဘယ်ဟာတွေပြောတဲ့လို့ပြတဲ့အခါကျတော့ယောဂီကအမိနာမတက်လို့ပြောတာလေဒါဒီရူပခန္ဓာဒါဒီဝေဒနာခန္ဓာဒါဒီပြညာခန္ဓာဒါဒီသင်္ခါရခန္ဓာဒါဒီဝิญญาณခန္ဓာလို့အဲ့လိုခန္ဓာ၅ပါးယုတ်လို့သင်ပြတဲ့တာမရှိဘူးလားရှိပါတယ်အဲ့တော့ခန္ဓာ၅ပါးအချင်းချင်းလိုက်တော့ဘာနဲ့ပါအဲဒါဒီယုတ်ဒါဒီနံဒါဒီယုတ်ဒါဒီနံလို့ပြောတာယုတ်ဆိုတဲ့စကားလုံးကပြညာပေါ့ယုတ်ဆိုတဲ့စကားလုံးကပြညာဒါဖြင့်အဲယုတ်ဆိုတဲ့စကားလုံးကပြညာတယ်အဲ့ဒီပုံမှာလုတ်ကနေစက်ကနေရစ်ကနေဝါကနေဖြတ်ကနေပူလာတဲ့သဘောလေးအောင့်လာတဲ့သဘောလေးကျင်းလာတဲ့သဘောလေးလုတ်လာတဲ့သဘောလေးကပါတော့ပရမန်မှန်လုတ်သွားတဲ့သဘောအောင့်လာတဲ့သဘောကျင်းလာတဲ့သဘောပူနေတဲ့သဘောလေးကပါတော့ပရမန်အဲ့ဒါကမင်းလက်မကောင်ငါလက်မကွေအဲ့ဒီလုတ်ညောင်းညာအဲ့ကျင်းနေတာဟာအဲ့ဒါယုတ်လို့ပြောလိုက်တဲ့စကားလုံးကပညာယုတ်ဆိုတဲ့စကားလုံးကပညာပေါက်ပြန်နေတဲ့သဘောလေးကပညာယုတ်ဆိုတဲ့စကားလုံးကပညာပေါက်ပြန်နေတဲ့သဘောလေးကပညာပညာနဲ့ပရမတ်ကွဲပါလားအဲ့ဒါကိုယုတ်လို့ကအော်ဒါယုတ်ဒီပါလားဒါပေါက်ပြန်နေတာပါလားဒါပေါက်ပြန်နေတာပါလားခန္ဓာကလည်းပြည်လိုက်ကြီးလိုက်လွတ်ပြလိုက်ငြိမ်းပြလိုက်တောက်ပြလိုက်တင်းပြလိုက်ဟုတ်ပြီနော်ယောဂီကလည်းဟောတာဖောက်ပြန်ပြရလေပါလားဟောတာဖောက်ပြန်လေပါလားဟောတာဖောက်ပြန်နေတာပါလားလို့အဲ့လောက်လေးဆုံးတဲ့ချာလို့အဲ့လိုလေးဆုံးတဲ့ချာနေအဲ့ဒီဆုံးတဲ့ချာနေတဲ့ဉာဏ်လို့နာမရူပပရိစ္ဆေဒဉာဏ်လို့ခေါ်တာမြန်မာလူကျန်ယုံနံပြီးတဲ့ဉာဏ်အစင်ပဲရှိတာယုံနံပြီးတဲ့ဉာဏ်အစင်လို့သမထပါလေပါလေဒါကြောင့်မလို့တော့အရက်ဆုံးစကားလို့ပြောနာနာမန်တိတာဒီသမထအဲ့ဒါတော့အောက်အောင်မန္တိတာဒီခြေချင်းမန္တိတာဒီကိုကိုမန္တိတာဒီနားလည်းခြင်းနဲ့အောက်နဲ့ဆိုတော့မမတ်တော့ပဲနဲ့အဲ့ဒီခြင်းနဲ့ပေါ်လာရင်ပေါ်တာပေါက်ပြန်လာပါလားအောက်နဲ့ပေါ်လာရင်လည်းပေါက်ပြန်လာပါလားခေါင်းလေးကြိုက်လိုက်တယ်ပေါက်ပြန်လာပါလားခါးလေးနားလိုက်တယ်ပေါက်ပြန်လာပါလားဒူးလေးနားလိုက်တယ်ပေါက်ပြန်လာပါလားလို့ဆုံးဖြတ်ချက်ချလိုက်တာလည်းပါတော့ဘမနာနားရင်နားလည်းအောက်ရင်အောက်နဲ့ဆိုတာကအဝိဇ္ဇမနာပင်ညာဟောပြန်တယ်လို့ဆုံးမြတ်နေတာကဝိဇ္ဇာပါပဲ။ရှင်းမရှင်းလား။ပညာမှန်တယ်ဗျာ။ဒါတော့သမထပါပဲ။သမထဟောတွာဥတည်နေတာပဲ။ဒါကြောင့်သမထရဲ့အရှိကံဒီပညာ။သမထရဲ့အရှိကံဒီပါလေ။ပညာပါပဲ။အားလုံးသဘောပါလေလား။ထက္ကတက္ကပြောနေတာတရားရှိမတွန်းနိုင်တာမှတ်မိစေချင်လို့လား။မှတ်မိစေချင်ပါပါ။အာလုံးလို့ရှိအမေတို့ပြော
တရားဆရာစခန်းလာဝင်လိုက်ရတာလို့အုပ်ပြစ်အိမ်ပြင်းနဲ့လောင်းနေစည်းစိမ်အကုန်လုံးပြစ်ပြီးတော့လာတရားစခန်းဝင်ရတာတရားစခန်းနာထွက်သွားမြောင်းညာပြေးထိုင်လာလဲရှိပြီးတော့ယုံမသိနာမသိပညာမသိပရမမသိအဖြစ်မသိအပြတ်မသိဒါရင်လည်းအချိန်နဲ့ပုံသွားပြီဆိုရင်ဟမ်တရားခံဆိုနတ်ပါမလားမနတ်ပါဘူးတရားလို့လို့ကတရားစခန်းဝင်ရဆိုတော့နတ်ပါမလားဒါကြောင့်မိတ်ပံကိုကွာဘာလို့ကွာမလဲဉာဏ်နဲ့ကွာဉာဏ်နဲ့မှကွာလို့ရမှာလို့ပညာရေးတော်လောကသမိတ်လို့ပြန်လာတော့တာအခုယောဂီကနားလဲအောင်သိပြတာပညာကန်းနေတယ်ဘာကန်းနေလဲပညာကန်းဆိုဝိစာပေါ့ဗျာပညာကန်းဆိုဘာလဲပညာပြီးတော့ကိုယ်တိုင်လက်တွေ့ဘာလို့ရမလဲရှင်းရစိတ်နာကဘာလို့စရဏစိတ်နာကဘာလို့စရဏတောင်းလိုက်တော့ဝိစာစရဏပြန်မောင်းပါလို့ဝိစာစရဏမြမလူတန်လိုက်တော့တိတိမာရှင်မြမလူတန်လိုက်တော့တိတိမာရှင်ရှုမရှင်းလားဒါကြောင့်နှလုံးသွင်းမှန်ရပြီအာထုံကိုရှိရပြီလို့73ရက်3လ1960မှာအေးကျေးဇူးရှင်မဟုတ်ဆရာကြီးတည်တည်ကြကြကိုမောကြာမှုခဲ့ဒါကြောင့်မလို့လဲ14ရက်3လ1960မှာကြာတယ်ကနှစ်ကြောင်းသောတရားပြမိမ့်မှန်တော့ရောက်နိုင်မုန်းဆိုပြီးတော့မှအရှင်မဂုရိကနဲ့ရှင်သာရိပုတ္တရာတို့အမိဖြစ်ဒုဝေဟိတုဒုဝေပစ္စယသာဝကကသမာဓိဋ္ဌိယရှေးဥစွာတော့ဖြင့်အခုလိုကြက်ကြက်နနရှင်းပြမဲ့တရားကိုအရင်ဆုံးနိုင်ရမယ်တစ္ဆာအနုတ္တံလေးနားလည်းပြီးဆိုလက်တွေကျင့်ကျင့်တော့ရမယ်တဲ့ယောတိတောင်းမနဲ့ဒီကြောတော့ဟောခြေစံအရင်ဆုံးတစ္ဆာတရားလွတ်တယ်လွတ်ပြီးတရားကိုအရင်ဆုံးကြက်ကြက်နနနားလိုက်ပါဆရာကလည်းသိသိကြကြရှင်းပြပါဟောပေးပါပြီးတော့လက်တွေကျင့်ပါအဲ့ဒါတော့တကယ်ကိုအရင်ချင်းပြည့်ပြည့်နဲ့တဏှာရောနဲ့တဏှာနဲ့တဏှာအသိဉာဏ်နဲ့ခါရအလုတ်ပြီခါရအနစ်လာတာတော့ပါပါဘုမလားဘာမှမသိပဲငုတ်တို့ထိုင်နေရုပ်တို့အတွက်အချိန်နေကုန်ကိုးတာကမောင်းပုံဆောင်မတတ်ဇေယျကုန်စလုံးပေါ်ပြာလို့မဲ့ပေါ်မဲ့အတွက်အေးသွားလို့မဲ့ခီးမရဝေကုန်လူပန်းဖြစ်မှဆုလို့အချိန်လို့ဆက်လို့ပါပါဘောပါပါလားဟုတ်ပါဘူးအမိဒါတော့ရုပ်ရဲ့နာမည်စသည်အပြင်အာမအောက်နေတာတွေကိုကဝေဒနာခံရှုမှာပေါ့ဆိုကြပါစို့အောင်ရတဲ့အောင်တာဒုက္ခဝေဒနာလေးပါလားဝမ်းသာနေရင်သောမနတဝေဒနာလေးပါလားဝမ်းနေနေရင်သောမနတဝေဒနာဝေဒနာလို့မှတ်ခိုင်းတာအဓိကကလည်းလို့ဝေဒနာကိုဝေဒနာလို့သိခိုင်းနေတာကဘာပြောအောင်လို့ဒေဒီပြောအောင်ဘာဒေဒီသံဃာယဒေဒီဟောတာထောက်ပြန်လာလို့ဆုံးဖြတ်ချက်ချခိုင်းတယ်လေဘာဒေဒီကိုဖြုတ်လာလဲသံဃာယဒေဒီကိုဖြုတ်လာဘာဒေဒီဝိသုဒ္ဓိလေဘာလို့ဝိသုဒ္ဓိလဲဟုတ်တက်ကောင်းတာတော့ဘုရားရှိခိုးတော်မြတ်ကြီးရဲ့လိုချင်ဆိုတော့ဘုရားရဲ့စကားကကရက်ပတ်တိတခြားပါလားဟုတ်မလားဒါထောက်ပြန်တယ်လို့ဒီဝေဒနာလိုပဲဒီကိုင်းမြင်ဟောတာမြင်စိတ်ပါလားကြားရင်ကြားစိတ်ပါလားနားရင်နားစိတ်ပါလားကိုယ်ရင်ကိုယ်စိတ်ပါလားဒါကိုယ်မှာပေါ်ရင်ကိုယ်စိတ်ပေါ့မျက်လုံးမှာပေါ်တော့မြင်စိတ်ပေါ့နားမှာပေါ်တော့ကြားစိတ်ဟောနှာခေါင်းမှာပေါ်တော့ရှည်စိတ်ချိုင်စိတ်ကိုယ်စိတ်နာစိတ်ကိုယ်ရင်ကိုယ်စိတ်နိုင်ရင်နာစိတ်ဟုတ်ပါလားရှင်ရှင်ရင်ရှုစိတ်ဆိုင်ရင်ချက်စိတ်ဒါပေမဲ့စိတ်ကိုစိတ်ပဲလို့ကြည့်လိုက်တဲ့အခါစိတ်ဆိုတာဝိညာဉ်နဲ့ခန္ဓာပဲလေအဲ့တော့စိတ်ကိုစိတ်ပဲလို့ကြည့်လိုက်တဲ့အခါကျတော့မလို့ငါမြင်တဲ့ငါကြတဲ့ခန္ဓာနဲ့ငါစားတဲ့ဆိုပြီးလာအောင်လားပါဒိဋ္ဌိစိတ်ငါကမလို့ဒိဋ္ဌိပြုဖို့ဆိုရင်ဝိသမာနပညာနဲ့တည်ပြီးဟောရတာပရမတ်စစ်စစ်မှာသကလုံးရှိပရမသစ္စာမှာရှင်ရဒီလိုပရမတာကြီးဟောပေးပါဆိုတဲ့ပုံပုံတော့မဟောနိုင်ဘူးအဲ့ဒီပရမတာကြီးစစ်စစ်ကိုဘယ်သူကဟောမလဲမင်းခရားလည်းမဟောနိုင်ဘူးပရမတာစစ်စစ်ကိုဘယ်သူကဟောမလဲမင်းခန္ဓာကဟောမှာပရမတာစစ်စစ်ကိုဘယ်သူကဟောခရားရဲ့ရှင်ရုပ်တော်ကထက်တဲ့သကလုံးမှန်များပါတော့ပညာပညာသကလုံးမှန်များပါတော့ပရမတ်မှာသကလုံးရှိဘူးရှင်းလားဒါပေမဲ့ယောဂလူကိုပရမတ်စစ်စစ်ကြီးဟောပြပါဗျာဆိုသူကဟောမှာဒါလေခန္ဓာဟောတဲ့တရားကိုနာမည်မှဝိပဿနာဖြစ်မှာဘုရားဟောတဲ့တရားကတော့ဟုတ်လားသမထဒါပဲဘုမောဟောတဲ့တရားနာမည်ရပါလားသမထဝိပဿနာစစ်စစ်ဖြစ်ချင်ရဲ့ဒါပဲခန္ဓာကလောက်ကနေပြလိုက်ပြီအခုဟောနေပြီကျွန်တော်ဖောက်ပြန်တယ်ခင်ဗျာဘယ်သူကဟောတာခန္ဓာပါဘုရားလောက်ကနေပေါ်မှာပြက်သွားအဲ့ကျွန်တော်ပြက်သွားပါခင်ဗျာဘယ်သူကဟောတာခန္ဓာပါဘုရား
အဲ့ဒါကတော့လုတ်တာလည်းသိတယ်ပြက်တာလည်းပြက်တယ်အဲမရှိတော့ပါလားလို့ဆုံးမဲ့တဲ့ချလိုက်တာကညံနဲ့နာလိုက်တာဘာနဲ့နာလိုက်ရလဲအဲ့တော့နာကညံကခန္ဓာဟောတဲ့တရားကိုနာနိုင်မှဝိပဿနာဆက်စစ်ဖြစ်မယ်ရှင်းလားကာယကုဏတမဂရပတိဇာနာတကုဏကုဏကာယတဘာဝဝိတိတဝနာဟောကာယတဘာဝဝိတိတဝနာခန္ဓာကိုယ်ကပြောနေတဲ့ဘောတရားကိုပိုင်ပိုင်နိုင်နိုင်ဉာဏ်နဲ့မြင်မှဒါလည်းရင်းမတာကိုဆိုပါကြ။ကာယတဘာဝဝိတိတဝနာခန္ဓာရဲ့ပိတ်ကိုယ်သဘောဆိုတာကပေါ်လိုက်ကြောင်းနဲ့ပေါ်လိုက်ကြောင်းနဲ့ကြောင်းလိုက်နေတဲ့သဘောလို့ကိုပိတ်ကိုယ်သဘောလို့ခေါ်တာ။ဝေဒနာဆိုတာလည်းရုပ်လိုဒိဋ္ဌိဖြစ်မှာကိုနာမည်တက်ပေးတာ။ဉာဏ်ဘုံဘောကိုဒါရုပ်ကဒါဝေဒနာကဒါပညာကဉာဏ်ဘုံဘောကိုရှင်းမရှင်းလား။ဒါတရားတော်ပြခန္ဓာငါးပါးဖြစ်သူပြက်တဘောင်းကြီးဖြစ်သူတဘောင်းကြီးပြက်ရှင်းမရှင်းလားတပေါက်ပြန်တယ်လို့ပြောတာကာယလုပ္ပန္နဘက်ကရှင်ပြောတာဒီအောင့်နေတာလို့ပဲအော်ဒါဒုက္ခဝေဒနာပါလားလို့ပြောလိုက်တာကဝေဒနာလုပ္ပန္နကံကပြောလိုက်တာအဓိကတော့ပေါက်ပြန်တယ်လို့ပြောတာလည်းသက္ကာယဒိဋ္ဌိတို့ဒုက္ခဝေဒနာလို့ပြောလိုက်တာလည်းသက္ကာယဒိဋ္ဌိတို့ဟောတာနိုင်နာစိတ်လေးပဲกว่าလို့ပြောလိုက်တာလည်းသက္ကာယဒိဋ္ဌိတို့ဘောဒီနာကသက်သက်မိဆက်နေတဲ့ဓမ္မသတ္တပကိုယ်လို့ဓမ္မလူပဒနာကပြောလိုက်တာလေသက္ကာယဒိဋ္ဌိတို့ရှင်းမရှင်းလားအဲ့တော့သက္ကာယဒိဋ္ဌိတို့ဆိုတာဒိဋ္ဌိဝိသုဒ္ဓိဖြစ်ဖို့ရာအတွက်ယုတ်တုဏ္ဏလို့နဲ့ပြောရတယ်ရှင်းမရှင်းလားအာလိုဘကဓာတိယုတ်ဓာတိဝေဒနာဓာတိစိတ်ဓာတိဒီအရှုခံတရားမသိယောဂုတွေပြေးနေတာရည်ရွယ်ချက်ကဘာပြောဖို့လဲအာရတိပြုဖို့ရှင်းနေတော့အဲ့တော့ဒီဒိဋ္ဌိခါရဒီအရှုခံတရားမသိပူလာပေါ်ပေါ်အောင်လာပေါ်ပေါ်ထုတ်တာပေါ်ပေါ်ငိမ့်လာပေါ်ပေါ်တောက်လာပေါ်ပေါ်တင်းလာပေါ်ပေါ်ဘယ်ဓမ္မလေးပေါ်လာပေါ်လာဟိပေါ်လာတဲ့ဓမ္မမှန်တယ်အလိုလိုလားအကြောင်းပြုအာယုဓမ္မလေးပေါ်လာလို့အကြောင်းတရားကိုကြည့်လိုက်တော့ခန္ဓာကိုယ်မှာဓာတ်ကြီးကနေပါဒါတည်းချက်နောက်ကဒီခန္ဓာရဲ့ယက်ဉာဏ်တို့ရတဲ့ကံစေဘုဒ္ဓမဟာရအကြောင်းတရားကနေပါဒါကဘာလို့ပေါင်းလာပါလဲ။ဒါကကံစိတ်ကူဟာတဲ့။ကံဒီကံကြောင့်ဖြစ်တဲ့ယုတ်ကမ္မဇာယုတ်။ဟုတ်မလားဒီ။ဒိဋ္ဌကံလို့စိတ်ကြောင့်ဖြစ်တဲ့ယုတ်စိတ္တယုတ်။ဥဒ္ဒကြောင့်ဖြစ်တဲ့ယုတ်ဥဒ္ဒဇာယုတ်။အာဟာရဇာကြောင့်ဖြစ်တဲ့ယုတ်အာဟာရဇာယုတ်ဆိုတော့မှဒီခန္ဓာကြီးယက်တိတံကိုအပြင်ကနေထောက်မှန်ပေးတာပါလေ။ကံစိတ်ဥဒ္ဒဟာအကြောင်းတရားကနေပါခန္ဓာကိုယ်ကပုဂ္ဂနဲ့ဧကနဲ့လောကနဲ့ဉာဏ်နဲ့တောင့်နဲ့တင်းနဲ့ပေါက်ပြန်တဲ့ဝိပဿနာရဲ့အရှုခံပေါက်ပြန်တဲ့သဘောတရားလေးကြီးပေါ်လာတာမှန်တယ်ဗျာအလိုလိုလားအကြောင်းကျူအကြောင်းကျူကိုကြီးလိုက်တဲ့အခါကျတော့အလိုဆိုတာပေါ့လေခန္ဓာကိုယ်ကဓာတ်ကြီးလေးပါတစ်ခုနဲ့တစ်ခုတိုးဝဲကြည့်တတ်နေတာအကျာအဲပေါက်ပြန်မှုသဘောလေးကြီးပေါ်လာတာကဒါတည်းဒီနာလာလည်းအလိုလိုလားအကြောင်းကျူပေါက်လာတာလည်းကျင်းလာတာလည်းကိုယ်လာလည်းကျားစစ်လေးပေါ်လဲဟုတ်အာယုံနဲ့ द्वारा ကအကျာကျားစစ်လေးပေါ်လာတာကအကျိုးအာယုံနဲ့ द्वारा ဆိုတာအာယုံဆိုတာကအစင်အပြည့်အတ္တလေး द्वारा ဆိုတာကနာကြည့်လေးအတ္တနဲ့နာကြည့်တဲ့အတွက်ဖြတ်ဆိုနာမှာပါစေတော့ဟုတ်ကာယစပ္ပတိဒီခန္ဓာကိုယ်မှာပြည့်စုံချာချာရုပ်တွေတောတေသပရိသတ္တေသဥပ္ပစီပတ္တဝိညာဉ်နဲ့ပိဏ္ဏတတိပါတော်ဖတ်တာလို့ဆရာအော်ဒီနံတိဏ္ဍတိမှာတော့ဘာသာမစရာဝေဒနာကြားစိတ်နဲ့အတူကဘာပေါ်လာလဲဝေဒနာအဲကြားကမြန်မာတာဥပ္ပခဝေဒနာစိတ်နဲ့ပြောတော့ကြားစိတ်စိတ်နဲ့ပြောတော့ကြားစိတ်ဝေဒနာနဲ့ပြောတော့ဥပ္ပခဝေဒနာအဲကြားစိတ်လို့ပြောလိုက်တာလေဘုသူ့ကိုပြောတာလေဟဲ့တက္ကရာရည်တို့ကိုပဲဟာဒါဥပ္ပခဝေဒနာလို့ဝေဒနာကိုဝေဒနာနဲ့သိအောင်ဟောပြတာလေဒါအရင်ကတည်းကပြောတော့ရှင်းမရှင်းတာအဲဒါလေးယောဂလူပုဂ္ဂိုလ်ခန္ဓာကိုယ်ရမှာအဲ့တော့ဖြတ်လို့ကြားလိုက်တယ်ဩဒါဟောဖြစ်တာလေဓမ္မပြစ်သွားတာလေဓမ္မလေးပါလားဆိုတော့ဓမ္မဥပဒနာဖြစ်သွားတာပဲသူကစိတ်တို့ယုတ်တို့ဝေဒနာတို့ယုတ်တာခွဲနေတော့သူကစိတ်ယုတ်ဝေဒနာခွဲတော့နာဖြစ်တာလေဓမ္မဖြစ်တာလေဓမ္မဩဓမ္မလေးပုံဓမ္မလေးပြတ်သွားတာပါလားလို့စုံပြလိုက်တာပဲအဲ့ဒါပါလို့ဓမ္မဥပဒနာကျွန်တော်လာပြီဗျာ။ဒါမြင်းမြန်မှာဟုတ်ရဲ့လား။
တော့အဓိကတော့ရုပ်ကိုယုံမှဝေဒနာကိုဝေဒနာမှစိတ်ကိုစိတ်မှပြီးရင်ဘယ်လိုလုပ်လဲဝိပါဒပဲဖြစ်တယ်။အားလုံးတော့ပါလေလား။အဲ့တော့ဒီတစ်ခုတည်းကိုပဲရုပ်လို့ရေးသကလုံး၄ခုနဲ့ပြောသွားတာပဲ။ဖောက်ပြန်တဲ့ယုတ်ကကောက်တော့တယ်။အာကာယနိပါဒ။ဘောဒဝေဒနာနဲ့ဖောက်ပြန်တဲ့နာနဲ့ဒုက္ခဝေဒနာလို့သုံးလိုက်တာကနာရာကိုဒုက္ခဝေဒနာပြောတဲ့ကဝေဒနာနိပါဒ။နိုင်တနာသိတ်ကိုသုံးလိုက်တာကစိတ်နာဖြစ်ပါတယ်။အော်နာရတိကကဓမ္မတက်တက်ဆိုတာနှိစ္စတိတာလို့ကြည့်လိုက်တော့ဓမ္မာနုပါတိတာဖြစ်ကြတယ်။ရှင်းမလား။ဒါပေမဲ့ယောဂီတို့ကာယပဲဝေဒနာပဲစိတ်ပဲရုပ်ပဲနာမ်ပဲလို့သင်ပေးနေတာဒီဘာဝိတုပ္ပိတ္တအောင်လို့။ရရပြာဒိဋ္ဌိစင်ပြောင်းလို့လား။တခါအဲ့ဒီဘယ်စိတ်ပဲရုပ်ဘယ်ဝိညာဉ်လေးပေါ်လာပေါ်လာအလိုလိုလားအကြောင်းတို့လားတိုင်းအကြောင်းဒီအကျိုးဒီဘောတာအောင်းလိုက်တော့ဘောတာခန္ဓာရမပေါ်လာတဲ့အကြောင်းခန္ဓာရမပေါ်လာတဲ့အကျိုးမလို့ခန္ဓာပရိစ္ဆာသမောပါဒါကြည့်ဒီပါကခန္ဓာပြင်မမှာတွင်နေမှာခန္ဓာရမပေါ်လာအဲ့ဒါကြည့်ဒီပါဘုကရောက်တတ်ပြင်မပုဂ္ဂိုလ်သက်တော်လားခန္ဓာလားဒါကြီးဒီမှာဘုရားတရားတွေမှာသာဝရဘုရားလားခန္ဓာလားအကျိုးခန္ဓာလားအကြောင်းခန္ဓာလားအဲ့ဒီဒါကြီးလေးပါကအကြောင်းခန္ဓာဒါကြီးလေးပါလားအဲ့ဒီဒီကတည်းကတိုးဝေးဒီကတည်းကတော့ဖောက်ပြန်မှုလို့ဒီပေါ်လာတာကဒါကြီးလေးပါကဖောက်ပြန်မှုပေါ်လာတာကအဲ့တော့ရုပ်ချက်ပါဖြစ်တာတော့နာမ်ပြရတယ်ဝေဒနာပဲဖြစ်တယ်ပြောပြောစိတ်ပဲဖြစ်တယ်ပြောပြောဓမ္မပဲဖြစ်တယ်ပြောပြောဟုတ်လားဒီရုပ်ကိုမြည်ပြီးဖြစ်ရတာပဲဟုတ်လားအာယုံကလည်းရုပ်ဘာသာကလည်းရုပ်ပြီးတော့စက္ကတာကမဟာဘူတာအညံ့နေတာအဟစက္ကပစ္စည်းနာပစ္စယောလို့ပဋ္ဌာန်းပါဠိတော်မှာလည်းဒိဋ္ဌိချက်ချာဘုရားကဟောပြီးတာ။ဩနာမည်ဒုက္ခနာဘုရားမှာဗေဒမာလေးပေါ်လာပေါ်လာနာထုံးခြင်းကြိုက်ခဲပေါ်လာတဲ့ဩဒုက္ခဝေဒနာဆိုလို့ချင်းလည်းပဲဒါအလိုလိုပါလာအကြောင်းကျိုးလာ။အဲစိတ်လေးပေါ်လာရင်လည်းဝေဒနာလေးပေါ်လာရင်လည်းပေါက်ပြန်တဲ့ယုံကြည်လေးပေါ်လာရင်လည်းဩဒါနေ့စတဲ့ဓမ္မလေးပေါ်လာရင်လည်းဘယ်နှမာလေးပေါ်လာပေါ်လာအကြောင်းဒီအကျိုးဒီပေါ်လိုက်တော့ဟောအပြင်မှာကခန္ဓာရမှာဒါကဘာပြိဿသမုပ္ပါလဲခန္ဓာပြိဿသမုပ္ပါကိုနားလဲဘာကြောင့်အောင်းလာလဲဘာကြောင့်နာလာလဲဘာကြောင့်ကျင်လာလဲဘာကြောင့်ပူလာလဲဩဒါလေးကဘာလေးပါလေးမလဲဆိုတော့တန်မြတ်လာကြလို့ရတယ်ရောဒီလိုဘုံဘုံရဲ့ခန္ဓာကိုယ်ရမှာဘယ်နှမာပေါ်ပေါ်ကုသိုလ်စိတ်ပဲဖြစ်ဖြစ်အကုသိုလ်စိတ်ပဲဖြစ်ဖြစ်ဝန္တာဝန္ဒရာပဲဖြစ်ဖြစ်ခြိုက်တာလေးပေါ်လာပေါ်လာတာမှန်သမျှအာလုံးအရှိကလေးဖြစ်တယ်ဆုံးကြလိုက်ဘာလေးမှလေးလုပ်နေတယ်ဘာလေးပါလေးကလေးဆိုလို့ရှိရင်အဲ့ဒါတန်ရပါပါရှင်းလားအဲ့ဒီဘာလေးပေါ်လာပေါ်လာပေါ်လာတာမှန်သမျှဘာတရားလဲဘုမေတ္တာစိတ်ပေါ်လာလဲကုသိုလ်စိတ်ပေါ်လာလဲဝန္တာစိတ်ပေါ်လာလဲကုသိုလ်စိတ်ပေါ်လာလဲကိုယ်ကြည့်တဲ့ပေါ်လာရင်လည်းဘုံချက်တာလေးပေါ်လာတဲ့ဗာတရားဆိုတာအရှုခံတရားကိုကျွမ်းကျင်လာတဲ့ပုဂ္ဂိုလ်ကတော့အရှုဉာဏ်အတိတ်တိုက်တဲ့ဝိပဿနာဖြစ်တော့တာပေါ့။ဒါတော့အရှုခံနဲ့အရှုဉာဏ်တော့တဏ္ဏအရေးကြီးတာပဲ။အရှုခံအရှုဉာဏ်ကိုခေါ်တဲ့ဆရာကဒီနာမရူပပြစ္ဆာနဲ့ပြစ္ဆာပြစ္ဆာနဲ့ဒါဒီဒိဋ္ဌိဝိသုဒိနဲ့သင်္ခါဝိသုဒနာကိုအပိုင်ဟောရမှာသူကဘောပေါက်လာတယ်။တော့ဒါဒီလိုသူ့အပိုင်ကံကြီးဟောရမှာအရှိကအဲ့ဒီခုဟောနေတာအဓိကဒိဋ္ဌိယုတ်ကိုသူဟောပေးတာသဘောပေါက်လားအဲအပိုင်ပါယုတ်လို့ဝိသဖြစ်ကြတာမြင်ပါလိဘုဒ္ဓံပပိုင်ပဲနဲ့ဒိဋ္ဌိမြင်မှာမလားဘုဒ္ဓံကလို့အစင်မှန်ရင်ဒိဋ္ဌိမြင်အစင်မှန်မှာဒိဋ္ဌိမြင်တာသဘောပေါက်ပြီနော်ခဲ့ပြီးတဲ့အခါကျတော့ယုတ်ကိုမေတ္တာမေတ္တာဉာဏ်တတနာဘုဒ္ဓတိမေတ္တာမေဟောတိအမေတ္တာမေမဟောတိဘုံပြောနေတဲ့အစအလုံးဘာသာခွဲနေတာနော်ဘာသာခွဲလာတဲ့ယုတ်လို့ဒါပြင်းဝိပဿနာရှိတဲ့အခါမှာလေတဲ့ဟောအရှုခံဆိုတဲ့နေရာမှာလည်းပဲမူလကပ္ပဏ္ဍနဲ့ဈာရုပ္ပဏ္ဍဟောအရှုခံလာပြီပါလေလေအဲ့တော့မူလကပ္ပဏ္ဍဆိုတာကဒါမူလဆိုတာကအခြေခံအကြံကံမဆိုတာကဝိပဿနာလို့ဌာနဆိုတာကအရှုခံတရားဝိပဿနာစအတုမယုတ်ကြီးရဲ့အခြေခံအကြံဆိုတော့အရှုခံတရားအဝိပဿနာစာအတမရောအရင်ဆုံးအာယုံပြုရှုမှတ်ရမယ်အရှိကတရားလို့ခေါ်တာဟုတ်ပါလား
အာဒီမိတ်ဆွေတင်ကလေဥပတိုက်တွန်းတာပြောတာဟောပြောတာဟောကတပည့်ကတည်းကချင်းကလေအာဟုတ်တယ်နော်ဒုပါကျမလည်းတရားလို့အင်းဒါမဲ့ကျမကလေအကြောင်းပြောကမမြင်ဘူးလားတရားစမ်းတာတော့ဒီသီလာဟောအခုလုံးမလို့လေတရားစမ်းတွေကလည်းအချိန်ချင်းဝင်တော့လေဟိုကျမဝိပဿနာတော့စဉ်းစားတယ်ဟိုဘယ်ကစရှိပါမှလဲယင်းလို့냐သူများကမင်းနဲ့ကျွန်တော်တို့မှတ်သားခဲ့ရတာကဆရာတော်များအကြီးကြီးကဆုံးမထားတာကတော့ဘုရားရှင်ကိုတော်မြတ်ကြီးရဲ့အလိုတော်ချက်ကတော့ဝိပဿနာစာအာနာပါနာဝိပဿနာစာအာနာပါနာအာနာစရာကထွက်လေအာနာစရာကဝင်လေဒါဖြင့်ထွက်လေနဲ့ဝင်လေဝင်လေဝင်တိုင်းဝင်လေဒီထွက်လေကတော့ဒါနဲ့တမထားလိုက်စေဟုတ်လားဒီဒါတမာရီတီတောင်နဲ့အစ်စ်မဟုတ်ပါဗျာနောက်ကြတာလေးဆိုလဲပါတယ်ယာနာတိကြပါတယ်ယာဘုရားကိုပေါင်းစားတာလေးလေးအနာတိကြလဲဘယ်လိုဝင်လာအဲ့တော့တွန်းနေတာဘုရားတော်လည်းအဲ့ဒီမှာပြညာကမှာပါလိုက်တဲ့ကတည်းကရုပ်လို့ပြောလိုက်တာကပြညာတွန်းနေတဲ့တော်လေးကပရမဘောပါမိနောအဲ့တွန်းနေတဲ့တော်လေးကပရမရုပ်လို့ပြောလိုက်တာကပြညာအဲ့မှာတွရတုံမသိတာဝိရဆက်တော့ပြီးဘူးလားပြီးပါပြီပြီးနေတဲ့တော်လေးကပရမပြီးနေတဲ့တော်လေးကပရမအဲ့တော့ပြီးတာမင်းလည်းမဟုတ်ဘူးငါလည်းမဟုတ်ဘူးဟေးပြီးတာနန်းလို့ပြောလိုက်တာကပြညာဘောပေါ့နော်ကောင်းကောင်းပြီရှင်လိုက်တဲ့ကလေးကနန်းပြတဲ့ဘယ်လိုဝင်လာလဲဝင်လေးလေးဆုံးသွားရောတိုးဝင်တဲ့တော်လေးရှိသေးလားရှိပါဘူးဘာပဲသွားလို့ရှိပါဘူးဒါဖြင့်ရှူတော့ကဒီရှူလို့ပြီးတော့ပြက်ပြီးပြက်သလားအစာတို့လားဟောဘာလေးလေးအစာတို့လဲအဲဝင်လေးမချုပ်ပဲနဲ့ဖွင့်လေးအစာတို့ရုံးတန်းရှိပါဘူးရှူစိတ်နဲ့ချုပ်ပဲနဲ့ကျိုင်းစိတ်သာတို့ထုံးတာမရှိဘူးဝင်လေနဲ့သူကဥပ္ပခာဝရဏမချုပ်ပဲနဲ့ထွက်လေနဲ့သူကဥပ္ပခာဝရဏအစာတို့ထုံးတာမရှိပါဘူးရှေ့ဝရဏချုပ်နောက်ဝရဏအစာတို့ဒါပဲရုပ်ဘောမရလေရှေ့စိတ်ချုပ်နောက်စိတ်အစာတို့တိုင်းနဲ့လေရှေ့ရုပ်ချုပ်နောက်ရုပ်အစာတို့အားလုံးဘောမရလေဒါကြောင့်ရှူလေတော့ကရှူတဲ့သဘောလေးပေါ်နေတယ်ရှူလည်းပြီးသွားရှူတဲ့သဘောလေးရှိသေးလားမရှိပါဘူးဒါကြောင့်ရှူတော့ကဖြေရှူလို့ပြီးသွားတော့ဖြေပြည့်ပြည့်ပြက်လားအစာတို့လားအဲထွက်လေလေးထွက်လာတာကဖြေထွက်လေလေးလည်းဆုံးသွားပြီးတဲ့သဘောလေးရှိသေးလားမရှိပါဘူးမရှိတာကဖြေအဲဒါဖြင့်ရှူလေးလေးကတော့ဝင်လေဆုံးသွားနိုင်ရှိတော့ပါလားထွက်လေဆုံးသွားနိုင်ရှိတော့ပါလားပါဠိတော်ကဘာပြောလဲဣဒ္ဓဘိက္ခုအရိယသာဝကောဝေဒနာယဣစိတ်တမေရူပသမိတိအနေဆရူပတိနေဆသင်္ခိနေဆပရိသံဝေဒီတတတမိတဟာဘောကိဏစေတ္တာဒီမုတ်ကမနောပညာယပရိယောကဟာမနောတောအတဝံခယာအနာကဝံစေတဝမှုတိပညာဝမှုပိဒိဋ္ဌိဝဇံမေပောတိတိကဲပါဠိတော်ကအင်္ဂုတ္တပါဠိတော်အဲ့မှာဘယ်စိတ်ဘယ်ရုပ်ဘယ်ဝိညာဉ်ဘယ်အရှိကံဖြစ်ဖြစ်ဘယ်အရှိကံဒီလိုဖြစ်ဖြစ်လဲပေါ်လာတဲ့အရှိကံမှန်မှန်ဖြစ်ပြီးပြတ်မှာတရားဟုတ်လားမှန်ပါဘူးအဲ့ဖြစ်ပြီးပြတ်မှာတရားလို့အနေစာဖြစ်ပြီးမှာတရားလို့ဗါလဲအနေစာရှင်တဲ့တော်လေးကလည်းအနေစာဘယ်ရမရှင်တဲ့တော်လေးကလည်းအနေစာဆက်နေတဲ့တော်လေးကလည်းအနေစာရှင်တဲ့တော်လေးကလည်းဆက်နေတော်လေးကလည်းအရှုလည်းဆုံးသွားရအရှုလည်းဝင်ရှိလာတော့မရှိတော့တာကလက္ခဏာမရှိတော့တာကမရှိတော့တာကလက္ခဏာလည်းနေစာလက္ခဏာပြောပြပါအောင်နေစာလက္ခဏာအော်မရှိတော့ပါလို့ပြီးလိုက်တာကဉာဏ်ပြီးလိုက်တာကဘာဉာဏ်လဲနေစာလက္ခဏာဉာဏ်တော့ပါမလားဒီအဲ့ဒါကြောင့်ရှူတာရှင်မကြည့်တာဖြစ်ကိုကြည့်တာမလို့သမထာဝင်လေးဆုံးသွားလို့ဩမရှိတော့မှလားလို့ဆုံးမြတ်ချက်ချလိုက်တာဒီအပြက်ကိုပြီးလိုက်တာမလို့အပြက်ကိုရှူလိုက်တာမလို့ပါလေတော့ဝိပဿနာသမထာနဲ့ဝိပဿနာအရှုခံနဲ့အရှုဉာဏ်အဖြစ်နဲ့အပြက်ပညာနဲ့ပရမယုံနဲ့ဉာဏ်အကြောင်းနဲ့အကျိုးအဲ့ဒီလိုကိုဆောဆောလေးလေးရှင်းအောင်ချင်လားတင်ပြီးတဲ့ဆရာကလည်းစိတ်ရှိသွတ်တန်တန်ကြီးခံပြုရန်သာသနာဟုတ်လားဒီအဲ့ဒါဘုရားတို့စီရောက်လာတဲ့တတိယမှာဘုရားကဒီလိုပဲအချိန်အချက်တက်မှာအရင်ဆုံးတင်ပြီးတယ်အ
နပြီးတဲ့အခါကျသူအကြောင်းကျညင်းညွတ်တဲ့နေရာမှာအာဒီမှာပဲဆက်ပြီးတော့ဗာတရားစံလို့နေအတုအတုဓမ္မပဲအတုအတုအိမ်မှာအတုတဲ့သူတက္ကမနိုင်တော့ဘာလို့ကြက်ကြက်နဲ့သူဒီပါလို့ပြရဟုတ်မလားအဲ့တော့အဓိကကဘိတိဖြုတ်ပို့ရတဲ့ယောဂီလူကိုယ်လူကြက်ကြက်နဲ့နာဘုရားကလည်းမောဟဆိုတော့ဘုရားကြီးကဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့အတုတော်ကြက်သိကြမသိလားသိလားလားဘယ်တကမလို့အာနာပါနဝင်လေထွက်လေကဖြစ်လေဖြစ်တယ်ဖြစ်လေဖြစ်တယ်ဖြစ်တဲ့ကဘာသစ္စာဒုက္ခသစ္စာဟာဖြစ်တဲ့ကဒုက္ခသစ္စာအဲ့တော့အဝင်လေဝင်လေမှတိလိုက်တော့အဖြစ်ကလေးကိုမြင်တယ်။အော်ဝင်လေလက်ဆုံးသွားရင်အတိုးတော်လေးရှိသေးလားရှိပါဘူး။ဘယ်သွားလဲတော့ပြတ်သွားတာလေးကိုမြင်လိုက်တဲ့အော်မရှိတော့ပါဘူးလို့ဆွမ်းလိုက်တော့ခိုင်တယ်မြဲတယ်ဆိုတဲ့အယူလာအောင်လားပါဘူး။ဗာဒိသင်။သန္တနာဒိသင်ရဲရဲပြောဗာဒိသင်အဲ့ပြက်ပြီးရင်ပြက်သွားတာလားထွက်လျက်သားထွက်လာတာလားအစားထွက်လျက်ပြင်လိုက်တော့ပြက်တယ်ဆိုတာယူလာအောင်လားခိုင်းပါလိမ့်စေဘုရားရှင်ဘုရားရှင်ဘာသူများပြောလားကိုယ်တိုင်းဘုရားရှင်ဟောကိုယ်ပဲရှိတယ်ကိုယ်ပဲပြက်တယ်ကိုယ်ပဲဆိုက်တယ်ကိုယ်ပဲပြက်သွားတာသူများပြောဖို့ကိုယ်တိုင်းနေနေတာဆိုတော့ခိုင်းတန်ရလာကြလို့သေးလားခန္ဓာပေါ်ပါရောက်လို့ခန္ဓာပေါ်ဉာဏ်ရောက်တော့ဘုသူကင်းရတယ်တန်ရရင်ရှင်းလားအဲဒါကြောင့်မလို့ရှုခဲ့တဲ့ဘောလေးကလည်းဖြစ်ပြီရဲ့ဘာသက်စာဘာသက်စာအော်မရှိတော့ပါလားမရှိတော့ပါလားဝင်လေစမရင်မရှိတော့ပါလားကြားခဲ့တဲ့ဘောလေးကမရှိတော့ပါလားထွက်လေစမရင်လည်းမရှိတော့ပါလားဝင်လေစမရင်လည်းမရှိတော့ပါလားအဲ့လိုမူလကမ္မဋ္ဌာန်းရှုနေရင်လည်းဓာတုကမ္မဋ္ဌာန်းအော်ဓာတုကမ္မဋ္ဌာန်းဆိုတာကခန္ဓာကိုခြေဆုံးကောင်းဆုံးဟုတ်ပြီနော်ခြေဆုံးကောင်းဆုံးဖောက်ပြန်လာတာမှန်တယ်များကြာတော့ကမ္မဋ္ဌာန်းဘယ်ချိန်ဖောက်ပြန်မယ်ဘယ်ချိန်မဖောက်ပြန်မယ်တပ်ပြလို့ရမလားဘယ်နေရာဖောက်ပြန်မှာဘယ်နေရာမဖောက်ပြန်မှာ ਨੇ ပြလို့ရမလားနေရာတော့ကိုကကရုဏဝိပဿနာရုပ်လို့ဆိုတော့ထေရှားရတယ်လို့ပြောရှိဆိုလိုချင်တာကတော့ဝင်လေရှိတော့ပါလားထွက်လို့ရှုနေရင်ကနေတော့မှမနကျော်မှရားတဲ့ဘောလေးပေါ်လာတော့အော်ဖောက်ပြန်လာတယ်ခဏတော့ရားတာလေးကတက်တာဆိုတော့အဲမရှိတော့ပါလားမရှိတော့ပါလားလို့ဆုံးပြပြီးရင်ပြန်ပြန်ထိုင်မယ်မူလကံဝင်လေမရှိတော့ပါလားဖတ်လေမရှိတော့ပါလားအဲ့လိုပြန်ထိုင်တဲ့အခါမှာဝင်လေတိရုံဖတ်လေတိရုံဆိုတာမှတ်ထားဖို့ပါပါဝင်လေစုံသွားလို့မရှိတော့ပါလားဖတ်လေစုံသွားလို့မရှိတော့ပါလားဆိုတော့မှပြန်ထိုင်မှာဝိပဿနာဆင်းလို့ရပါအတိကနာတော့ဒါအရေးကြီးတယ်ဝင်လေတိရုံဖတ်လေတိရုံပြန်ထိုင်တဲ့သမထပဲဝင်လေစုံသွားလို့မရှိတော့ပါလားထွက်လေစုံသွားလို့မရှိတော့ပါလားလို့သုံးပြတ်နိုင်တဲ့အစဉ်ကြီးပြန်ခိုင်းရတော့အလားပါတော့ဝိမာနာတော့ပါပါလားဒါပြန်ခြေဆုံးကောင်းဆုံးပေါက်ပြန်လာတာမှန်တယ်များကြာတော့ဟဲ့လာပြောနားလိုက်ပြီနော်ခြေဆုံးကောင်းဆုံးပေါက်ပြန်လာတာမှန်တယ်များဒါကြောင့်မလို့မူလကမ္မဋ္ဌာန်းကိုရှိတဲ့ဓာတုကမ္မဋ္ဌာန်းပေါ်ရင်ဓာတုကမ္မဋ္ဌာန်းကိုလည်းဒါမှသိနေစကြမပြရင်မူလကမ္မဋ္ဌာန်းကိုရှိအဲ့တော့တမာရင်းနဲ့ပညာအားကောင်းလာတယ်ตัวเราก็บอกว่าชาดุกรรมฐานนี่ผมอมีมาเป็ดล่ะเสยล่ะตมะรินะปัญญาอาก้องเลยชาดุกรรมฐานนี่อมีเสยเลยตมะรินะปัญญาอาก้องเลยชาดุกรรมฐานอมีเสยเลยชาดุกรรมฐานอมีเสยเลยมูลากรรมฐานก็เปลี่ยนไปเสียไม่รู้หรอกมันรู้ดอกก็คงเปล่าเสียไม่รู้ยกตัวญาณตัวก็ไปชาล่ะมูลากรรมฐานเปลี่ยนไปหมดกูฉิมยาแล้วแล้วขันธ์ก็တက္ကမလဘောမလဟိုကလုံးလုံးမရှိတော့ဘူးနေကစုံအောင်ရှိတော့ပါလားအဲ့လိုရှိရင်ရှိရင်ကတော့ဖောက်ပြန်မှုအမြင်ကြီးစိတ်လာတဲ့အခါကျတော့နောက်ကျတော့မရှိတော့ပါလားမရှိတော့ပါလားမရှိတော့ပါလားလို့တော့မလိုက်နိုင်တော့ပဲနဲ့အဲသူ့တော်ရီပါလားဟောသူ့တော်ရီပါလားကိုယ်ရှိမှကျန်တယ်လို့ကစုံအောင်မရှိတော့ပါလားဒီမှာရှိမှတယ်ဒီနေ့ကသူ့ကဖောက်ပြန်တယ်ဒီမှာရှိမှကျန်တယ်ဒီနေ့ကဖောက်ပြန်တယ်ဒီမှာရှိမှကျန်တယ်ဒီနေ့ကဖောက်ပြန်တော့ဖောက်ပြန်မှုကိုအမြင်စိတ်လာတဲ့အခါခတ်ကျဲကျဲလုံးကတော့မရှိတော့ပါလားမရှိတော့ပါလားမရှိတော့ပါလားအမြင်ကျဲလုံးကတော့နော်တမာရီနဲ့ပညာလေးနည်းနည်းကျဲနေလုံးကတော့အမြင်ကလည်းကျဲတော့မရှိတော့လိုက်တယ်တော့တမာရီနဲ့ပညာကအားကောင်းလာတဲ့အခါကျတော့ကာယသဘောခန္ဓာရဲ့ပိကိုသဘောကိုပုံရမှအမြင်ကစိတ်လာတယ်ခန္ဓာရဲ့ပိကိုသဘောကအရှိခန့်တိုင်မတည်နိုင်မဲ့ရိပ်ပြန်ပြူပွဲပေါက်ပြန်ပြောင်းလဲပျက်စီးနေတာဒီခန္ဓာရဲ့ပင်ကိုယ်သဘောပဲဟုတ်မလားအဲ့တော့သူ့ရဲ့ပင်ကိုယ်သဘောကိုပိုက်ပိုက်နိုင်တဲ့မြင်လာတဲ့ဆိုတော့အမြင်လေးစိတ်လာတော့ဘာနဲ့ပါအားကောင်းလို့လည်းပြီးတော့တမာရင်းနဲ့ပြင်ညာအားကောင်းလာလို့
ဘောကပလာတယ်အဲ့တော့ခဏခဏယဉ်နေယဉ်နေမောနမောနစင်းနေစင်းဒုက္ခလာပြီအဲ့ကြတော့ဉာဏ်လေးကဟောသူတော်ရီပါလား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 ကိုလိုက်ပြီးလိုက်ဆိုမလိုက်နိုင်တော့လိုက်ကိုလည်းမမီနိုင်တော့ဘာအပြက်ပြာဒါစိတ်သွားလို့လေအပြက်ပြုအမြင်စိတ်ကလည်းတော့ဘာကြောင့်တမန်ရည်ကပြင်တာအားကောင်းပါလို့ခန္ဓာရဲ့ပင်ကောပုပ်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 ပြီးမှမြင်လာတာပိုထိုင်လို့ပုံတမှာပေါက်ပြန်လာလို့မဟုတ်ဘူးပေါက်ပြန်လာအခုလည်းပေါက်ပြန်လာတယ်အဲ့တော့အခုဘာလို့မမြင်လဲအခုကရုပ်တို့ပုံပေါ်တော့ကဟောတရားပေါ်မှာအားလိုက်ဆိုင်ရတယ်ရှင်းလားရှင်းလားတပ်မာလည်းတည်းညအားကောင်းလာတဲ့အခါအပြက်တွေပုံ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 တော့အမြင်လေးစိတ်လာမယ်ဒါကြောင့်အာနာပါနမူလကမ္မန္တဇာတုကမ္မန္တမူလကမ္မန္တဇာတုကမ္မန္တကိုလည်းရရှိနိုင်တဲ့အစဉ်ကိုတရုဏဝိပတ္တယောဂီလို့ခေါ်တဲ့စာပေမှာကပရိယတ်ဒီမှာကတရုဏဝိပတ္တယောဂီညာအားနည်းတဲ့ယောဂီနော်အပြည့်တို့ဒီနေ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 ခနာပါဆက်နေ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 မောင်မောင်ကြားတယ်အဲ့တော့ရုပ်တော့အော်သူတို့ဘောရီကသူတို့ဘောရီကအော်နာနေဆက်နေတာဒုက္ခသစ္စာလို့ကသူတို့ဘောရီကနေဆက်တာအဲ့လိုတတတံတမိတံအဘောကိနစိတ္တကဒီမောစာမှာပညာရပြယောကအမှန်တော့အဲ့လိုဆုံးမဲ့ချက်ချနိုင်ပြီလေစိတ္တတော့အာရတ္တဥပတ္တယောဂီညာအားကောင်းတဲ့ယောဂီလို့ခေါ်တယ်ဘာကောင်းတဲ့ယောဂီအဲ့ဒီညာအားကောင်းတဲ့ယောဂီကဒီနေ့ခရီးလာနဲ့ဝိပဿနာအထွတ်အထိပ်ရောက်လာတယ်။အဲ့တော့ဝိပဿနာအထွတ်အထိပ်ကိုရောက်လာတော့ဟိုဘက်ကျတော့မှဓမ္မတိုင်ကြီးဆက်ပြသွားမယ်။အဲ့သွားရမယ်မှတ်တိုင်ကြီးကမြတ်ပြန်ကြဆက်ပြမှကျေးဇူးဆက်ပါမယ်။ဟုတ်လားနော်။ဒါကြောင့်လို့ဒီကလေးမက္ကာမက္ကာဉာဏ်တတ္တနာဝိပုတ်တိမှာရုပ်သေးသေးချာချာနားလည်းပြမတကယ်အလုပ်ကိုစက်တက်နတ်လို့ခဏနဲ့ကက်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 ပြသွားမှာဟိုဘက်အားလုံးပို့တော့မှနားလည်းသိရှိသဘောပေါက်လာမှာဖြစ်ပါတယ်။ဒါဒီမှာမှမသိဘဲနဲ့အာဒီတိုင်းထိုင်နေရင်ကတော့အရိယာဖြစ်နိုင်ဘူး။နောက်တော့မှအရိယာဖြစ်တဲ့သူဘုရားပဲတမတ်ပဲတမတ်ပဲဘုရားပဲတန်တော်ကမနဲ့ပြောပြောအလေးခံလိုက်ရတယ်ဘုရားမှလိုက်တော့ဘုသူမှလည်းဒီခေတ်ကမှပြောနိုင်တဲ့အားစွမ်းရည်တက်ပြီးရှိရှိဘူး။အရှင်သာရိပုတ္တရာအရှင်မမောက္ခဏဆိုတော့မှမရပါဘူးဆိုတော့ဘုခေတ်ပုဂ္ဂိုလ်တွေကဈာန်ကနေမှဟောတတ်မိနေရမှာအာနာဝဝင်ယူတာတွေကအလုံးမနဲ့တတော်ဆိုရစီအောင်တဲ့ချက်ပြည်လေလို့တမန်နီနော်အဲ့ဒါကြောင့်မလို့အဲ့တော့ပြောင်းလဲနေတဲ့ရေးရေးမောမပြောင်းလဲနေတဲ့သူဒီပြက်နေတာတွေကငါသစ္စာလေအာသူတော်ဒီမလားသူတော်ဒီမလားသူတော်ဒီမလားဆုံးနေတဲ့ချမ်းနေတဲ့ဉာဏ်လေးကငါသစ္စာမေတ္တာမေတ္တာဉာဏ်တတ္တဝိတ္တိသူနေပြီအဲ့ဒါဒီတန်းမှာလည်းသီလမိုင်းနဲ့မပါဘူးလားပေါက်ပြန်ပြည့်စည်တာကိုမြင်နေလို့ဆိုတာတမာရီရောမပါဘူးလားအော်ပေါက်ပြန်ပြည့်စည်တာအော်ဓမ္မသဘောမြတ်သတ္တပါဠိတိတဲ့ဘောကဒိဋ္ဌိဝိတ္တိရောမပါတော့လားပါပါတာပဲယုံကြည်ရဲ့ကိုယ်တိုင်ပေါက်ပြန်ပြည့်စည်တာအမြင်တော့အဲ့တိခါဝိတ္တနာတန်တရားလာကြတော့မလားအကုန်လုံးဝိတ္တိတွေအကုန်လုံးဝင်လာကြရှင်းမရှင်းလားအဲ့ကြတော့အော်ပေါက်ပြန်ပြောင်းလဲနေတဲ့သဘောလေးကဖြည်းဖြည်းပြည့်နေတယ်ပါသက်စာအဲ့ဒါသူတို့ဘောလေးဘာလားသူတို့ဘောလေးဘာလားသူတို့ဘောလေးဘာလားသဘောနဲ့ချမ်းတဲ့ဉာဏ်ကဉာဏ်ကဒီကောင်ကဒိဋ္ဌိ၃မျိုးနဲ့ဝိသေသစ္စာကသမုဒိယသမုဒိယလေးကြီးကျင်းနေတာကနိရောဓသစ္စာသစ္စာတစ်ချက်အဲ့ဒါတော့ဖြစ်ပြက်လည်းမြင်ဒိဋ္ဌိလည်းရောသစ္စာလည်းသာဖြစ်ပြက်လည်းမြင်ဒိဋ္ဌိလည်းရောသစ္စာလည်းသာဖြစ်ပြက်လည်းမြင်ဒိဋ္ဌိလည်းရောသစ္စာလည်းသာဘောပေါ့ပြီနော်အေးအဲ့ဒီတော့အထစ်တော့မှဒီမှာစပြီးအပြင်ဒီလိုငင်းညက်နေတဲ့အတွက်ကြောင့်လို့လည်းဒါတို့ဣတိနာပါဏဉာဏ်ေနသမ္မာနာတကဝိပတ္တကောဗုဒ္ဓသာသနိလတ္တသာသလတ္တပိတောနိယတတတိကောသုလသောတပန္နောနာမဟောတိဆိုကျူးရှင်မောဟစရတရားဘုရားရှိကိုရောမြတ်ကြီးဟောကြားတော်မူခဲ့တဲ့နာမရူပပြည့်စုံတဲ့ဉာဏ်ကဒီလိုတော့မှဒီလိုတော့မှ78ရက်ကလ1961ခုနှစ်မှာသုလသောတပန္နောရှုနည်းဆိုပြည့်ပြည့်ချာချာဟောကြားတယ်လို့ကမ္မနောအပြန်ပြည့်စုံတဲ့မှာပါရှင်းမရှင်းလားဘယ်ဟောဘက်ကိုဘယ်ဘယ်ဘယ်ရှုဘက်ကိုပဲရှုရှုအရိယာဖြစ်မဲ့ကံကြောင့်စနစ်ဥပ္ပါအခုလို့စနစ်ကြတယ်ပါနိစနစ်ဟုတ်လားနိစနစ်လို့မပါဘဲနဲ့ဘယံမလာကြီးအတုံတော့မှခြင်းရဆိုင်လို့တော့အရိယာဖြစ်လို့သုံးစားဘောဘောပြီနော်ရှင်းမရှင်းလားဘေးတရားမလို့ဒီလမ်းစဉ်တိုင်းကတော့သောတာပန်တီကိုတီရမယ်လို့ဆုံးသတ်ပြီနောက်ဖြစ်ပြတဲ့သဘောတရားနဲ့ဘုရားကဉာဏ်နဲ့မှတ်တိုင်တရားလေးတွေကိုဝိသုဒ္ဓိပိုင်းလေးကိုဆက်ပြီးတော့မြတ်တန်ကမှဟောကြားပြတဲ့နာယူကြလို့ကန့်ကနေတော့နာယူစေသွားလို့ဟောကြားဟုတ်သူဗျာနာယူ
လုံးကိုဉာဏ်မှန်ခြင်းစိတ်ဉာဏ်မှန်ခြင်းအဲဒီအလုံးတွေကြည်လင်သန့်ရှင်းခြင်းနဲ့ပြည့်စုံကြလေရဲ့ဒီဘဝဤခန္ဓာနဲ့အရိယာပုဂ္ဂိုလ်ဒီပုဂ္ဂိုလ်ရဲ့သူတော်ကောင်းယရဏအရိယာအစ်စ်ကြီးတွေဖြစ်နိုင်ကြပါစေဗျာ